ဘုန်းကြီးတို့ယောဂီများကိုမြတ်စွာဘုရားရှင်ကိုတော်တိုင်လွန်ခဲ့တဲ့နှစ်ပေါင်း 2,500 ကျော်ကကုရုတိုင်ကမ္မသတ္တမဏိဘုံရွာကြီးမှာဒီတိဉာဏတုတ်တံဒေသနာတော်ကြီးမဟောကြားမီဒီတရားတွေအားထုတ်တဲ့ပုဂ္ဂိုလ်တွေရနိုင်တဲ့အကျိုးတရားတွေရှိတယ်ဆိုတာကိုမြတ်စွာဘုရားကျွေးကြော်ပြီးတော့မှဟောကြားတော်မူခဲ့အဲ့ဒီတရားကိုဘုန်းကြီးတို့ခုဟောကြားလာခဲ့တာတရားမပြီးဆုံးသေးဘူးဒီတိဉ္ဇံတရားအထုတ်တဲ့ပုဂ္ဂိုလ်ရရနိုင်တဲ့အကျိုးတရားဟာ9ပါးရှိတယ်။9ပါးရှိတယ်။အဲဒီ9ပါးလေးကဘုန်းကြီးဟောကြားလာခဲ့တာ9ပါးပြီးခဲ့ပြီ။နောက်တိဉ္ဇံနာဒုဋ္ဌမှာဘုန်းကြီးပြောခဲ့တာ။တိဉ္ဇံနာဒုဋ္ဌမှာအချက်3ချက်နဲ့မြတ်စွာဘုရားဟောခဲ့တယ်။နံပါတ်1ချက်ကအကျိုးတရားတွေကိုဟောခဲ့တယ်။နံပါတ်1ကကျင့်စဉ်တွေကိုဟောခဲ့တယ်လို့နံပါတ်3ကဒီကျင့်စဉ်အတိုင်းကျင့်တဲ့အတွက်ကြောင့်မို့ဘယ်နည်းအတွင်းမှာဘယ်နှလားအတွင်းမှာဘယ်နှနှစ်အတွင်းမှာရဟန္တာဖြစ်အောင်ဖြစ်နိုင်တယ်ဆိုတာကိုမြတ်စွာဘုရားအမတ်ခံချက်ပြပြီးဟောခဲ့တယ်အဲဒီဟောခဲ့တဲ့အဲမှာဘုန်းကြီးတို့ယောဂီများကိုကျင့်စဉ်တွေနေရာဖြင့်လည်းပဲအထိုင်လျောက်ဘုန်းကြီးပြပြဆုံးဆုံးဟောခဲ့ပြီအဲ့ဒီကျင့်စဉ်တွေအတိုင်းရှင်းမှုကျင့်စဉ်တွေဆိုတာဟာတတိယ၄ပါးကာယ ानु ပတ္တနာဝေဒနာ ानु ပတ္တနာစိတ် ानु ပတ္တနာဓမ္မ ानु ပတ္တနာဆိုတဲ့ဒီတတိယတရား၄ပါးရှုမှတ်ပုံတွေလည်းပဲတရားချင်းတရားချင်းပဲဘုန်းကြီးရှင်းပြီးဟောကြားပေးခဲ့တဲ့ရှုမှတ်ပုံ။နောက်ဒီတတိယတရား၄ပါးရှုမှတ်တတ်ပြန်တော့ရောထိုင်ပြီးရှုမှတ်ရုံနဲ့လားဆိုတော့မဟုတ်ဘူးဣရိယာပုံ၄ပါးသွားတဲ့ဣရိယာပုံနဲ့ရှုမှတ်ပုံနဲ့ရတဲ့ဣရိယာပုံနဲ့ရှုမှတ်ပုံနဲ့ထိုင်တဲ့ဣရိယာပုံနဲ့ရှုမှတ်ပုံနဲ့လျှောင်းတဲ့ဣရိယာပုံနဲ့ရှုမှတ်ပုံနဲ့ဣရိယာပုံ၄ပါးရှုမှတ်ပုံနဲ့လည်းပဲဘုန်းကြီးဟောခဲ့ပြီ။ဒါယောဂီများကိုယ်၌ကတကယ်လွတ်လွတ်လပ်လပ်နဲ့လားကျွမ်းသာအားထုတ်မယ်ဆိုရင်ဒါရှုမှတ်အားထုတ်ပုံတွေကပြည့်စုံနေပြီ။ဒါနဲ့လားဆိုတော့တရားကြီးများများတိုးတက်ခြင်းတဲ့ပုဂ္ဂိုလ်ကြီးတိုးတက်နိုင်အောင်သံစဉ်မိုင်းနေအားဖြင့်အတေးစိတ်အမူအရာရှုမှတ်ပုံတွေကိုလည်းပဲဘုန်းကြီးဟောခဲ့ပြီ3ရက်လား4ရက်လားဘုန်းကြီးဟောခဲ့အဲဒီအတေးစိတ်အမူအရာလေးတွေရှုမှတ်ပုံတွေလည်းဟောခဲ့ပြီဒီတိုင်းဆရာသမားညွှန်ပြတဲ့အတိုင်းလိုက်နာပြီးကျင့်သုံးတဲ့ပုဂ္ဂိုလ်ရနိုင်တဲ့အကျိုးဆိုပြီးတော့နံပါတ်1ဝိပုဒ္ဓိယာသိဉ္စီကြီးတွေစင်ကြင်ချင်းဆိုတဲ့အကျိုးရမယ်ပြောခဲ့ပြီ။နံပါတ်2ပူဆွေးမှုဆိုတဲ့လောကတရားတွေလွန်မြောက်မယ်ဆိုတာလည်းလွန်မြောက်နိုင်တဲ့အကြောင်းတွေပြောခဲ့ပြီ။နံပါတ်3ပရိဒေဝငိုကြွေးမှုတွေလွန်မြောက်နိုင်တယ်ဆိုတာလည်းခွန်ကြီးပြောခဲ့ပြီ။ဒုက္ခကိုဆင်းရဲမှုဆိုတဲ့ဒုက္ခတရားတွေချုပ်ငြိမ်းနိုင်ကြောင်းကိုလည်းပြောခဲ့ပြီ။ဒေါမနတာစိတ်ဆင်းရဲမှုတွေချုပ်ငြိမ်းနိုင်တဲ့အကြောင်းတွေဘုန်းကြီးပြောခဲ့ပြီ။ကိုဘုန်းကြီးတို့ယောဂီများကိုနံပါတ်6ဖြစ်တဲ့အကျိုးကိုဘုန်းကြီးဟောပေးနေတယ်။အဲဒီနံပါတ်1ဖြစ်တဲ့အကျိုးကဘုန်းကြီးဒီနေ့ကဟောခဲ့ပြီ။ဘုရားဗာကြီးရှင်းဖို့၌ဗာဝီတော်ပွားမြတ်အပ်တော်လောကီရောလောကီဖြစ်သောအယံတိပ္ပဒနာမေကောဤတတိပ္ပဒနာဒီဟုသောခရီးသည်လောကုတ္တရာမေကန္တာလောကုတ္တရာမေကုအဓိကမယရာချင်းကသံဝတ္တတိဖြစ်တယ်လောကုတ္တရာမေကုရလိုတဲ့ပုဂ္ဂိုလ်အရိယမဉ္ဇဉ်ကိုရကျင်တဲ့ပုဂ္ဂိုလ်ဟာလောကီဖြစ်တဲ့တတိပ္ပဒနာမေကင်ကိုပွားရမှာဗမေကင်ကိုပွားရမှာလေဤတတိပ္ပဒနာမေကင်တရားတွေဘုန်းကြီးတို့ယောဂီများပွားများရမယ်လောကီမေကင်ကိုပွားရအခုဘုန်းကြီးတို့ယောဂီများထိုင်ရင်ရှုနေတာ၊ရရင်ရှုနေတာ၊တွားရင်ရှုနေတာ၊မြောင်းရင်ရှုနေတာတဏှောကိမေခင်နေပဲ၊တတိယမေခင်နေပဲအဲဒီမေခင်တရားတွေကိုရိုးရိုးတည်တည်ပွားများလို့
ယောဂီကလည်းတကယ်လို့လို့လမ်းလမ်းနဲ့ထိုင်တဲ့ဣရိယာပုနဲ့လည်းမလွတ်ရတဲ့ဣရိယာပုနဲ့လည်းမလွတ်သွားတဲ့ဣရိယာပုနဲ့လည်းပဲမလွတ်လက်အောင်တဲ့ဣရိယာပုနဲ့လည်းပဲဘယ်ဣရိယာပုနဲ့မှမလွတ်တော့တော့ထွေထွေနေရာဖြင့်အသေးစိတ်တင်ကယုံနာတင်ကယန္တာတင်ကဝတ္တတင်ကလေရာတင်ကခါရာတင်ကလည်းတော့တင်တာကစပြီးမလွတ်ယောဂီများဆိုရင်လည်းမိမိရဲ့လုံကြီးအင်းကြီးဝတ္တကသတပည့်ယန္တာတပည့်တင်နာကသကောင်းပြီးကောင်းတုံးကသမလွတ်အဲဒီလိုဆရာသမားညွှန်ပြတဲ့တရားရိုးသေးသေးရှုပွားအားထုတ်သွားလို့ရှိရင်တဲ့အားထုတ်မှုကနေရာကြီးယူလာရှုမှတ်မှုကြီးကများများနေရာရလာတဲ့အခါကျတော့စိတ်ကိုစဉ်းစားကြံစည်မှုဆိုရဲအဲဒီကာမစ္ဆန္ဒပြပါဒစတဲ့နိဝရဏတရားတွေဝင်နိုင်သေးရဲ့လားလို့ဝင်နိုင်တော့ဒီထဲမှာပဲတခါတည်းမြဲသွားနေရတဲ့တရားတွေမဝင်နိုင်တော့ဘူးရှုမှတ်စိတ်ကမြဲနေတယ်လေယောဂီကထန်ရင်လည်းရှုနေတယ်ရရင်လည်းရှုနေတယ်သွားရင်လည်းရှုနေတယ်လေယောဂီအရင်တောင်မှယောဂီကမလွတ်တော့ဘူးဆိုတော့အဲ့ဒီမှာတတိမြဲနေတဲ့ပုဂ္ဂိုလ်ဟာအဲ့ဒီကမ္မစ္ဆန္ဒပြပါဒဆရယ်နေရတဲ့တရားတွေမဝင်ဘူးအဲ့ဒီနေရတဲ့တရားတွေမဝင်တော့တဲ့အခါကလည်းကြတော့ဟောစိတ်တရားစင်ကြဲလာစိတ်တဝိတုဒ္ဓိစိတ်စင်ကြယ်လာတယ်တခြားစိတ်ကြားစိတ်တွေမရှိတော့မှစိတ်ကြီးတယ်ပဲထိုင်တယ်မှစိတ်ရတယ်မှစိတ်သွားတယ်မှစိတ်စားတယ်မှစိတ်အိတ်လည်းမှစိတ်တခြားစိတ်ကြားစိတ်မဝင်တော့တဲ့ကမှစိတ်ကြီးတဲ့စင်ကြယ်စိတ်ဓာတ်ဝိတုဒ္ဓိဖြစ်စိတ်စင်ကြယ်လာတဲ့အခါကျတော့ရှုတိုင်းရှုတိုင်းရဲ့အရှုကံတဘာဝအမှန်တွေကိုသိလာဆိုတော့ဘယ်မှာဒီမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva အနေအပြည့်ချင်းခဲ့ဖောင်းတဲ့ပင်နေလို့ရှိတဲ့ခံမှန်လေးပဲဖောင်းတာလည်းငါပဲငါပဲကြည့်ဖောင်းနေတာငါပဲသိနေတာငါအနေအချင်းနဲ့ပင်နာလည်းဒီလိုပဲငါပဲငါပဲကပင်နာလို့ငါပဲကဟိုခုပင်နေလို့ရှိနေတာလည်းငါပဲဒီလိုပဲတော်တဲ့ခံမှန်လေးပဲညာလန်းတာလည်းငါပဲပြည်လန်းတာလည်းငါပဲသိနေတာမှတ်နေတာလည်းငါပဲတကယ်လည်းငါနေတယ်အဲ့ဒီငါဆိုတဲ့အဲ့ဒီအစွေးရည်တကားလေးသိသွားလိမ့်မယ်တင်းလာရင်တင်းသဘောလေးပဲသိနိုင်မယ်ဖောင်းနေဆိုရင်တင်းလာတဲ့သဘောလေးပဲပိန်နေဆိုရင်ရော့သွားတဲ့သဘောလေးပဲသိလာတယ်ဈေးညက်သွားတဲ့ကံမှာညာနှမ်းနေဆိုရင်လည်းတည်ယူပြီးတည်ယူရေးရေးပြီးတော့တောင်တက်သွားတဲ့သဘောပဲနှမ်းနေဆိုရင်လည်းတည်ယူခြင်းတည်ယူတည်ရည်ရင်းနဲ့တောင်တက်သွားတဲ့သဘောဒီသဘောလေးကြီးတဲ့ယောဂီပုဂ္ဂိုလ်တွေ့လာလိမ့်မယ်အဲဒီလိုယောဂီပုဂ္ဂိုလ်ကသဘောအမှန်လေးတွေကိုသိလာတယ်ဖောင်းနေလို့ရှိတဲ့ကံမှာသို့တော့ကတော့ငါဆိုတာမရှိတော့ငါပိုက်ဆိုတာမရှိတော့ပြညာတရားပြောက်ပြီးတော့ပရမတ်တင်းတဘောရောတဘောဤပဲဒါပဲတိပြီဆိုရင်အမှန်တိတာလားအမှန်တိတာလားတရားတိတာလားမတရားတိတာလားဘာတရားကိုတိတာလဲဆိုရင်ရုပ်တရားနဲ့နတ်တရားဒါပဲတိတယ်ကျင်းလာတဲ့တဘောလေးဟာရုပ်ပဲကျင်းနေလို့တိနေတာလေးကနာမ်ပဲရောသွားတဲ့သဘောလေးကယုတ်ပြီရောရလို့သိတာလေးကနာမည်ဒါအဲ့ဒီသဘောလေးပဲသိနေတော့တယ်ဥပမာညာလမ်းနဲ့ပြန်လမ်းနဲ့ဆိုရင်လည်းဟိုတုန်းကခြေတော့ဆိုတဲ့ပြညာတရားကြီးပေါ်တယ်အခုမပေါ်တော့ဘူးတကယ်ရင်းနဲ့ဟောတောင်တင်းပါတဲ့သဘောတန်ဝါရောတတ်ပြီပဲယုတ်တရားဒေရှင်နန်းလိုက်တဲ့ခါမှာလည်းဒီနဲ့ဒီမှာဒီရွေ့တောင်တင်းသွားတဲ့သဘောဒီသဘောလေးပဲဒါပဲအဲ့ဒီမှာဝါရောတတ်ရဲ့သဘာဝလေးယုတ်နဲ့လေးတွေအကုန်လုံးသိလာတာအဲ့လိုသိတာကိုအမှန်သိအမှန်တရားတရားသိတာပဲရုပ်နဲ့နာမ်ကိုသိတာ။ဗန်လည်းပါကိုသိတာလေ။ဒါကြောင့်မြတ်စွာဘုရားရှင်ကိုရောင်မြေကြီးကနာမရူပမတ္တတောဥဒ္ဒံအင်းညောတတောဝါပုဂ္ဂလောဝါဒေဝဝါပြမဝါနတ္တိ။နာမရူပမတ္တတောနာယုနပံမြတ်တဲ့ဥဒ္ဒံလို့အင်းညောခြားတပါသောတတောဝါတတဝါဒီ၎င်းပုဂ္ဂလောဝါပုဂ္ဂိုလ်ဒီ၎င်းဒေဝဝါနတ္တိ၎င်းမာရောဝါမနတ္တိ၎င်းပြမဝါပြမတိ၎င်းနတ္တိမရှိပါဘူး။လောကကြီးမှာပုဂ္ဂိုလ်တ attva သူမှာယောက်ျားမိမှာနတ်ပြမှာဆိုတာမရှိဘူးတကယ်ရှိအောင်ရှိတာကဘာနဲ့ပါရှိတယ်နေတာအဲ့ဒါလေးကိုပဲသိလာတယ်အဲ့ဒီမှာဆက်လက်ပြီးတော့ရှုပွားအားထုတ်တဲ့ကာကနာကြတော့ဒီတဲ့တမာရီတရားကြီးအားကောင်းလာတဲ့အခါမှတ်စရာအာယုံအကြောင်းတရားလေးနဲ့မှတ်သိမှုဆိုတဲ့အကျိုးတရားလေးအဲ့ဒီမှာအကြောင်းနဲ့အကျိုးသိလာတာဟုတ်တယ်ဆိုရင်လည်းဒီကရယ်လေးလေးရှုလာတဲ့ဒီမှာလေးလေးဝင်လာတဲ့အတွက်ကြောင့်ဝါမကလေးတင်းတာအဲ့မှာဝါယောတ်ဆိုတဲ့လေးလေးဟာတကရယ်အကြောင်းတရားတင်းပြီးပေါင်းပါလာတဲ့သဘောလေးကအကျိုးတရားလေးပဲ
အဲ့ဒီမှာကျင့်သိဖောင်းတာတော့ဖောင်းတယ်လို့ရှုရပြန်အဲ့ဒီဖောင်းတာလေးကအကြောင်းတရားဖောင်းတယ်လို့ရှုသိနေတာလေးကပါတယ်လေအဲ့ဒီမှာအကြောင်းနဲ့အကျိုးထိုင်နေဆိုရင်လည်းထိုင်ကျင်တဲ့စိတ်ထိုင်ကျင်တဲ့စိတ်ဓာတ်လေးကအကြောင်းတရားပဲထိုင်ပြီးတည်းနဲ့ထိုင်ချလိုက်တာစင့်စင့်ထိုင်ချသွားတာကအကျိုးတရားထိုင်နေဆိုရင်လည်းထိုင်ကျင်တဲ့စိတ်ကြီးဖြစ်ပေါ်လာထိုင်ကျင်တာကအကြောင်းဟောထတာလေးကအကျိုးသွားနေဆိုရင်လည်းသွားကျင်တာကအကြောင်းသွားတာလေးကအကျိုးစမ်းနေဆိုရင်လည်းစမ်းကျင်တဲ့အကြောင်းကြောင့်စမ်းမှုအကျိုးလေးဖြစ်လာအကြောင်းကင်းပြီးတော့အကျိုးဆိုတာပေါ်ပါမလားဒီတော့လောကကြီးတစ်ခုလုံးမှာအလုံးသက်ရှိတဲ့မဲ့အရာဝတ္ထုတွေဟာအကြောင်းနဲ့အကျိုးအကြောင်းနဲ့အကျိုးဆက်ဆက်ဖြစ်နေတဲ့သဘောကိုရောကိုယ်တိုင်သဘောမကျဘူးလားဒီအဲ့လိုသဘောကျလာပြီဆိုရင်ဒါအကြောင်းနဲ့အကျိုးကိုသိတဲ့ဉာဏ်တွေပေါ်လာတာအဲ့ဒီကနေတမာတိတရားတွေထက်သန်အားကောင်းလာယောဂီပုဂ္ဂိုလ်ဟာဒီမှာချူအားလေးကြီးကောင်းလာတဲ့အခါဘုန်းကြီးသောတော်ကပြောခဲ့ပြီနော်និဝရဏတရားကြီးကင်းပြီအဲလိုនិဝရဏတရားကြီးကင်းပြီးတော့လာတဲ့အခါကလည်းကြတော့သူ့ရဲ့အတိအမြင်တွေကစင်ကြင်တာစိတ်ဓာဝိတုဒ္ဓိဟဲ့စင်ကြင်တာအဲ့ဒီအတိအမြင်တွေဒိဋ္ဌိဝိတုဒ္ဓိအတိအမြင်တွေစင်ကြင်တာသူ့အနေနဲ့သူအကြောင်းနဲ့အကျိုးသူ့အကြောင်းနဲ့သူအကျိုးဖြစ်နေတဲ့သဘောလေးတွေဒါတွေအကုန်သိတာအဲ့လိုကုန်ပြီလားလေကတက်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 ဒီပေါ်မှာရှုနေတဲ့ကကလာကြတော့ရှုတိုင်းရှုတိုင်းကဘာဖြစ်လာလဲဆိုတော့သူ့အနေနဲ့ဒီကရဲအစားထိုးထူပြီးပေါ်လာတာလေးတွေအသက်ဟောင်းပြောင်းပြောင်းသွားတာလေးတွေသူသိတာအေကသင်္ခါရတ္တပိတကုသောယုံနာဓမ္မသင်္ခါရတရားဤအနိစ္စတရားမနေတဲ့သဘောကိုဟာကုန်သွားပျောက်သွားတတ်တဲ့သဘောကိုကိုယ်တော်ကတော့ဘုန်းကြီးတို့ယောဂီများဖောင်းတယ်လို့ရှုရင်လည်းဖောင်းတာပဲသိတယ်။ဒိနေလို့ရှုရင်လည်းဒိနာပဲသိတယ်။အခုကျတော့မဟုတ်ဘူး။ပြန်ပြန်ပြီးစိတ်ထဲမှာဆိုတော့ဖောင်းတာလည်းမရှိတော့ဘူး။နောက်ပိညာလေးတစ်ခုပေါ်လာ။နောက်ပိညာမရှိတော့ဘူး။နောက်ဖောင်းတာလေးပေါ်လာပြန်တယ်။ဟောတစ်ခုကုန်သွားလိုက်တစ်ခုပြောက်သွားလိုက်တစ်ခုပေါ်လာလိုက်တစ်ခုပြောက်သွားလိုက်လို့ဖြစ်တယ်။ဒါကြောင့်နေသတရားမမြဲတဲ့သဘောကိုဟောကုန်သွားပြောက်သွားတတ်တဲ့သဘောကိုဒေဒယံမြင်အပ်သည်ရှိသောဝါဝိပဿနာဉာဏ်နှင့်ရှုမြင်လိုက်ရသည်ရှိသောဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာဒီလိုထင်မြင်လာတာ။တပိသင်္ကာရအိသတိအလုံးစုံသောယုတ်နာသင်္ကာရတရားတို့မမြဲကိုဟူ၍အဝတိတေသူကျွင်းတော်သင်္ကာရတရားတို့၌နာယတော်နိယတော်နိမိတော်အပြင်နေရာတော်နိမိတော်အပြင်မနတိကာရောနှလုံးသွင်းခြင်းသည်ဟောသည်ဖြစ်ပါ၏ရှုမှတ်တိုင်းရှုမှတ်တိုင်းမဆရာအာယုန်တွေရဲ့မမြဲတဲ့သဘောကိုသူသိနေတယ်ကိုရောကတော့ဘောင်းနိုင်ပင်နေလို့ပဲမှတ်နေတာပဲအခုကျတော့မဟုတ်ဘူးဘောင်းနာမရှိတော့တာနောက်ပင်နာအသေးဖြစ်ပေါ်လာတာပင်နာမရှိတော့တာဘောင်းနာဖြစ်ပေါ်လာတာသိနေအဲ့လိုအသိဟောင်းပြောင်းလဲပြီးတော့ဖြစ်ပြည့်နေမှုကြောင့်ဆင်းရဲတဲ့သဘောတွေသူသိလားအကောင့်တင်မဟုတ်တဲ့သဘောကိုလည်းပဲသူသုံးသပ်ဆင်ញင်ပြီးသိလားသူကသူဒါဆင်ញင်ပြီးသိလားဆိုးလို့ကပေါ်နေတယ်ချင်းဆင်းရဲရှောင်နေတယ်အဲ့ဒီဆင်းရဲရှောင်နေတဲ့အခါမှာလည်းပဲဒီတိုင်းမှာတလန်းကုန်ဆုံးသွားလိုက်တလန်းပြတ်ပေါ်လာလိုက်တလန်းကုန်ဆုံးသွားလိုက်ဒါကိုစဉ်းစားပြီးတော့ဆင်ញင်ပြီးတော့သဘောကျသွားမမြင်တဲ့သဘောလေးကိုယ်ပါပြုတ်သွားတဲ့သဘောလေးကိုသူသိလိုက်တယ်။အဲလိုသိလိုက်တာလေးနဲ့ပဲတခါတည်းတော့ညာထဲမှာသဘောကြီးကျပြီးတော့တခါတည်းဒီယုတ်တရားနဲ့တရားတွေကဓမ္မငြင်းတဲ့တရားတွေပဲလို့အကုန်လုံးယုံတဲ့ဓမ္မသင်္ခါရတရားတွေပေါ်မှာအကုန်လုံးခြုံငုံတုတ်တတ်ပြီးတော့သူကမမြင်တာတွေပဲလို့သိလိုက်တယ်။တပ်ပြီးသင်္ခါရအနိစ္စအလုံးစုံသောယုံနဲ့ဓမ္မသင်္ခါရတရားမမြဲကုန်၏အဝတိတိတို့ကျင်းသောသင်္ခါရတို့၌နေရတော်နိမိတော်အဖြစ်မနတိကရောနှလုံးတွင်းခြင်းသည်ဟောသည့်ဖြစ်ပါသည်နိနေရဒီမှာဒါနေ့တစ်ခုကိုသင်ခြင်းကြည့်တယ်ဈဉ္ညံသွားရင်ပဲဖြစ်စီထိုင်ပြီးရှုမှတ်ရင်ပဲဖြစ်စီအဲ့လိုရှုမှတ်ရင်လည်းယုံတရားနဲ့တရားတွေရဲ့မမြဲကုန်လေးကိုသူသင်ခြင်းပြီးတော့သိတာအဲ့လိုသင်ခြင်းသိလိုက်တဲ့အခါကလည်းကြတော့ဩယုတ်တရားနဲ့တရားတွေအားလုံးဟာမမြဲတဲ့တရားတွေကြီးတဲ့ပါပဲလားလို့ဒီလိုစိတ်ထဲမှာနှလုံးသွင်းပြီးသင်ခြင်းပြီးသိတဲ့အသိဟာသမ္မတနာဉာဏ်ခေါ်တယ်။သုံးသပ်သင်ခြင်းပြီးသိတာဘယ်လိုသိတာလဲ။သင်ခြင်းပြီးတော့သိလိုက်တာ
အခုဘုန်းကြီးတို့ယောဂီများဆင်ញင်ပြီးသိတာတွေများကြီးပဲယုတ်တရားတွေလည်းမမြဲဖြစ်ဖြစ်ပဲနတ်တရားတွေလည်းမမြဲဘူးဖြစ်ဖြစ်ပဲကိုယ်ဝေဒနာရှုတော်လည်းဖြစ်ဖြစ်ပဲညောင်းတာကိတ္တရှုတော်လည်းဖြစ်ဖြစ်ပဲဆိုတာဆင်ញင်ပြီးနေတာတကယ်ဉာဏ်နဲ့သိတာမဟုတ်သေးဘူးကိုယ့်အကုသိတရားကိုဆင်ញင်ပြီးသိနေတာမမြဲတာတွေကိုဖြစ်ဖြစ်ပဲဖြစ်ဖြစ်ပဲတရားတွေဆင်ញင်ပြီးသိနေတယ်အဲ့လိုဆင်ញင်ပြီးသိတဲ့ဉာဏ်ဟာသုံးသက်ဆင်ញင်ပြီးသိတဲ့ဉာဏ်လို့ခေါ်တယ်။အဲ့ဒီဉာဏ်ဟာဒီသုံးသက်ဆင်ញင်ပြီးသိတဲ့ဉာဏ်ရမှာဘုရားတို့ဒီဉာဏ်ဟာကြာတတ်တဲ့ဉာဏ်လို့ပြောတယ်။ကဗ္ဗံဆရာများဒီဉာဏ်ရောက်ပြီဆိုရင်ယောဂီပုဂ္ဂိုလ်ကိုသာလေးစောင့်ကြည့်နေရတယ်။သူပြောတာတွေသူဆိုတာတွေကိုနားထောင်နေရတယ်။အဲ့ဒီဉာဏ်ကြာတတ်တယ်ဘာကြောင့်လဲဆိုတော့အာယုံလေးတွေပေါ်တတ်တယ်။ဘာကြောင့်လဲစိတ်တွေကတည်ငြိမ်လို့လားမတည်ငြိမ်လို့လား။ရှိကြည်တော့အရေးထင်တယ်။စိတ်ကြည်တော့နမိတ်ထင်တယ်။ကြည်နေတဲ့ရင်မျက်နှာပြင်ပေါ်မှာမျက်နှာလေးအပ်ကြည့်လိုက်ကိုယ့်ရဲ့ပုံရိပ်ကလေးမထင်ဘူးလား။အဲ့လိုပဲစိတ်တွေကြည်လင်လာလို့ရှိရင်အာယုံနမိတ်တွေထင်တယ်ဟိုအာယုံထင်လိုက်ဒီအာယုံထင်လိုက်တရားကြောင့်ကအာယုံတွေထင်လိုက်တက္ကရာမှာဟိုတန်ဃာတော်ရှင်မြတ်တွေဆုံးခံကြွတယ်လို့ပဲတန်းစီပြီးတော့ကြွတယ်တက္ကရာကျတော့လည်းယောဂီသူတော်စင်တွေဒီကနေ့စီတန်းပြီးတော့ရှုမှတ်မှုလေးတွေနဲ့ကြွတယ်ကိုယ်အာယုံထဲမှာကိုယ်အာယုံထဲမှာထင်နေတာတက္ကတရားကြတော့လေဘုရားကြောင်းကံလေတက္ကတရားကြတော့လေပဲအယိုးစုလူတွေကောင်းစားပြီပေါ့တက္ကတရားကြတော့လေပဲကိုယ်ပုံရိပ်လေးကိုပြန်ထင်နေတယ်ဘဒုပုံရိပ်လေဟင်းမိမိရဲ့ပုံရိပ်လေးကိုထင်နေတယ်မိမိကိုယ်နဲ့ကတယောက်ကတရားထိုင်ပြီးတော့ရှုမှတ်နေတယ်မိမိရဲ့ကိုယ်ပွားလေးလေတရားကဘယ်ရနေကိုယ်ကိုထိုင်ပြီးကြည့်နေလဲကြည့်ရင်လေသူကပြုံးသွားရင်ဒီကအထုတ်နေတဲ့ပုဂ္ဂိုလ်ကလည်းပြုံးကိုယ်ပုံရည်လေးကိုမြင်ပြီးတော့တခါပြန်ပြုံးနေတာအဲ့ဒီကျမှတတိဝင်လာအဲ့မှာအာယုလေးတွေအမျိုးမျိုးပုံပုံတွေ့နေရတော့အသိဆန်းလေးတွေတွေ့နေရတော့သူတရားအာယုထဲမှာပျော်မွေ့နေတယ်ထဲမှာပြောနေလေဒီတရားအယုံထဲမှာပြောမွေးပြီးတော့တခါလဲအိမ်မက်မက်တလူအယုံကအမျိုးမျိုးပုံပုံထင်းနေတာကိုအယုံမျိုးမျိုးပုံပုံထင်းနေတဲ့ကာကြတော့ဟိုတုန်းကတကမှမတွေ့ခဲ့ရဘူးအခုမှအယုံတွေမျိုးစုံပုံတွေ့နေရတော့အဲ့ဒီအယုံတွေနဲ့ပျော်မွေ့နေတတ်တယ်အဲ့တော့ကိုယ်အယုံနဲ့ကိုယ်သဘောကျပျော်မွေ့နေညာရှိကိုတက်ပါဦးမလားမတက်တော့ရှေ့ကညံမတက်တော့ဒါနဲ့ပဲယောဂီပုဂ္ဂိုလ်ကသူ့အတူကျင်နာတက္ကတရားမှာလင်းအောင်လေးတွေအသေးပွားလေးတွေလင်းအောင်လေးတွေပေါ်လာအာယုလေးတွေမျိုးမျိုးပေါ်လာနိဗ္ဗာန်တရားတွေကလည်းတတော်ကုန်ကင်းနေပြီဆိုတော့မှတ်စိတ်ကမှတ်ချက်ကတော်တော်များများရတယ်အာယုမှတ်စိတ်တွေကလည်းမြဲနေတဲ့အခါကျတော့ဟိုတုန်းကလိုဝေဒနာပေါ်လို့ဟိုဘက်ပြောင်းသွားဒီဘက်ပြောင်းသွားဟိုဘက်ရွှေ့ရဒီဘက်ရွှေ့ရဆိုတာလည်းမရှိတလို့ဖြစ်တယ်ဝေဒနာမပေါ်ဘူးလားဆိုတော့ပေါ်တယ်ဒါပေမဲ့အဲ့ဒီဝေဒနာကိုလည်းပဲသိခံပြီးတော့ဝေဒနာရဲ့သဘောကိုရှုနိုင်နေတယ်မရှုရင်းနဲ့လည်းဝေဒနာကိုလေးလေးရှုပြီးတော့ကိုယ့်ရဲ့ရှုကံလေးနဲ့ကိုယ့်အကိုရှုနေလို့လည်းရတယ်အဲ့လိုဆိုတော့ဒီယောဂီပုဂ္ဂိုလ်ဟာဒီအာယုံနဲ့ဒီဉာဏ်နဲ့မှနစ်နေတယ်ရှေ့ကမတိုးဘူးဖြစ်တယ်အဲ့ဒီခံလို့ကြတော့ဘုန်းကြီးတို့ကမ္မဋ္ဌာန်းဆရာဟာဒီယောဂီကိုတခါဝရိယတိုးစီပြီးတော့ရှုမှတ်မှုတွေကိုစိတ်စိတ်မှတ်ခံရအမှတ်တွေကိုစိတ်စိတ်မှတ်ခံရအမှတ်တွေကိုစိတ်စိတ်မှတ်ခံတဲ့အခါယောဂီကဝရိယတိုးပြီးတော့အမှတ်တွေစိတ်စိတ်ပြီးမှတ်တဲ့အခါကျတော့တမာတိတတိယတမာတိအားကြီးပို့ပြီးတော့မကောင်းဘူးလားဒီအဲ့ဒီတတိယတမာတိတွေကောင်းလာတဲ့အခါကလည်းကြတော့ရှုတိုင်းရှုတိုင်းအရှုံအာယုံလေးကဟိုတုန်းကလို့ဘုန်းကြီးတို့ဆင်ញင်ပြီးပြတာမဟုတ်တော့
ချက်ချင်းပေါ်ချက်ချင်းပြောက်ချက်ချင်းပေါ်ချက်ချင်းပြောက်ဒါကိုသိချာသိတာဖောင်းတယ်လေးပေါ်တယ်ဆိုရင်ဖောင်းတယ်လို့ရှုလိုက်မရှိတော့ဘူးပြတ်သွားနောက်တစ်ခါပိန်မှုအစ်စ်ပေါ်လာတယ်ပိန်တယ်လို့ရှုလိုက်မရှိတော့ဘူးပြတ်သွားခိုးတော့ရုပ်ပြီးပုံကိုသိနေတာသိနေတဲ့အတိကဖောင်းတာကပိန်သွားတယ်ပိန်ရကဖောင်းလာတယ်ဖောင်းရကပိန်သွားတယ်ဒီလိုချင်းနေတာအခုဒီဉာဏ်မပေါ်ဒီဉာဏ်ရောက်လာပြီဆိုတဲ့အခါကျဖောင်းရကပိန်တာဟုတ်သေးရဲ့လားဖောင်းတာကလည်းဖောင်းပြီးပါဖြစ်သွားတာလေကျက်သွားပြီကြောက်သွားပြီနောက်တစ်ခါပိန်မှုကသူကသူအသည်အစာလေးထုတ်ပေါ်လာအဲ့ဒီပိန်နာလေးပေါ်လာလို့ပိန်နေလို့ရှုလိုက်တဲ့အခါမှာလည်းပိန်နာလေးကဖောင်းလာတာလားကြောက်သွားတာလားပိန်နာလေးကတော့သူကြောက်သွားပြီကျက်သွားတယ်နောက်တစ်ခါဖောင်းမှုကသူကသူအသည်ပေါ်လာတာလေဖောင်းရကပိန်သွားတာမဟုတ်ဘူးပိန်ရကဖောင်းလာတာမဟုတ်ဘူးဖောင်းတာကလည်းဖောင်းပြီးပြဲပိန်နာကလည်းပိန်ပြီးကျက်သွားတာမှတ်သိနေတဲ့မှတ်သိသေးကလည်းတိပြီးပါကျက်သွားတာဖြစ်သွားတာပဲဒီစိတ်ကလေးကပဲဟိုပေါင်းတာလေဒီစိတ်ကလေးသိတာပဲပိန်တာလေဒီစိတ်ကလေးကသိတာလို့ပူရာအေးရတဲ့ဒီစိတ်ကလေးကသိတာပဲမဟုတ်ဘူးပထမသိတဲ့အသည့်ဟာတခါလေပြီးပြီလားနဲ့ပါဖြစ်သွားတာလေဖြစ်သွားပြီနောက်တစ်ခါသိတဲ့အသည့်ဟာအသည့်လားအဟောင်းလားဒီအသည့်ပဲဒီတိုင်းအကုန်လုံးကတခါလေပေါ်လိုက်ကြောက်လိုက်ပေါ်လိုက်ကြောက်လိုက်ပေါ်လိုက်ကြောက်လိုက်ဒီသဘောကြီးသိအဲ့ဒီသဘောကြီးသိပြီးတော့စိတ်တွေကလည်းဘယ်မှမပြန့်တော့ကျွမ်းတဲ့အာယုံပေါ်မှာကိုပဲမိနစ်30 40 50တခါနဲ့ပေါင်းတာနဲ့မှတ်တာပိန်တာနဲ့မှတ်တာပေါင်းတာနဲ့မှတ်တာပိန်တာနဲ့မှတ်တာဒီပေါ်မှာပဲရှိနေတယ်။အဲ့ဒီမှာမဆိတ်တွေကတကယ်လို့အာယုံမဆိတ်ပြီးတော့និဝရဏတရားတွေလည်းလုံးဝကင်းစင်စိတ်ညစ်ကြေးတွေလုံးဝမရှိအောင်အဲ့လိုညစ်ကြေးတွေကင်းစင်နေတဲ့အခါကလည်းကြတော့ဘာပဲပေါ်လာလေဆိုတော့ဟောပါသေးစေဝညာနေသပိတိယာသဝိကံပတိဘန္တတိယသုခေသေဝယေဟိစိတ်တံဘဝေတိတိအတိမောက္ခိသပကဟေဥပါဒာနိသကံပတိဥပေကံဝဇ္ဇနာယသဥပေခာယနိဗ္ဗန္တိယဘောဘန္တိသေဝဖြစ်ပေါ်လာသောအလင်းရောင်ကြောင့်၎င်းယနေ့မှစိတ်တည်ဆင်ခြင်နေပြီဆိုတဲ့အခါကလည်းကြတော့ကိုယ်စိတ်ရောအဆင်ခြင်နေပြီဘာမိဝရဏမှမဝင်တော့ဘူးဘာလောဘဒေါသကိလေသာမှမဝင်တော့သင်္ကြန်နေပြီဆိုတဲ့အခါကျတော့ဟောအလင်းရောင်နေအလင်းရောင်နေဆိုတာအပြင်ကနေပေါ်နေတာမဟုတ်ဘူးမိမိခန္ဓာကနေပြီးတော့စိတ်တွေကြည်တဲ့အခါကျတော့ဒွေးတွေကလည်းပါဖြစ်သွားတယ်ခန္ဓာထဲမှာလေပတ်နေတဲ့ဒွေးတွေကကြည်လင်းနေအဲ့ဒီဒွေးတွေကြည်နေတဲ့အတွက်ကြောင့်မို့အရေးဆင်းတွေကလည်းညံ့နှွားသွားသလားကြည်လင်းလာသလားဟေးရုပ်စင်းအင်္ဂါတွေအားလုံးကြည်လင်းလာကြည့်နေပြီးတော့ဒီကရဘေးမှာပေါင်းဝန်းကျင်မှာအလင်းရောင်တွေကြက်ထွက်လာတာ။ဒါကြောင့်ဩဘာတိဇေဝဖြစ်ပေါ်လာတော့အလင်းရောင်ကြောင့်၎င်းဘုန်းကြီးတို့ယောဂီများရဲ့တရားတိုးတက်တယ်မတိုးတက်ဘူးဆိုတာယောဂီပြောတတ်တာမပြောတတ်တာဘုန်းကြီးတို့နားထောင်နေဖို့မဟုတ်ပါဘူး။ယောဂီရဲ့အသွေးအသားပြောင်းလဲသွားတာကိုပဲကြည့်ပြီးသိနိုင်မှာ။ယောဂီရဲ့အသွေးအသားပြောင်းလဲသွားတာဟာယောဂီရဲ့ရည်စင်းလေးတွေကကြည့်မြင်သွားတာ။ဒါသိနေကြည်ကြင်းသွားတာဘာမှအတွေးစိတ်တွေရှိတော့ဘူးပုဂ္ဂိုလ်သိနေကြည်စင်ကြဲသွားပြီဆိုရင်ကိုပဲမျက်နှာတွေကအမှုရာတွေတွေးတာတွေကအလုံးပြောင်းနေပါဒါကြောင့်မို့ရေစင်းနေကြည်နေလာတဲ့အခါမှာဒီခန္ဓာကိုရေစင်းကြည်နေလာတဲ့အတွက်လင်းရောင်ဒီခန္ဓာကပြန့်ထွက်လာတယ်တရားရှုမှတ်နေတဲ့အခါကလည်းမှာယောဂီပုဂ္ဂိုလ်ဟာလင်းရောင်ကြီးထဲမှာကိုယ်တယောက်တည်းထိုင်ပြီးရှုနေရတယ်လို့ပဲအလင်းရောင်ထဲမှာတင်းရောင်ထဲဘယ်သူမှမရှိဘူး။ဘယ်နှစ်နာရီမှလည်းမသိဘူး။ဘယ်ချိန်မှလည်းမသိဘူး။ဘယ်နေရာထိုင်နေမှလည်းမသိဘူး။တမာရီတော့တမာရီကြီးအာကောင်ပြီးတော့အာယုမတ်စိတ်ငင်းနေတဲ့ယောဂီရဲ့တန်တမ်းမှာတခါလေပတ်ဝန်းကျင်တစ်ခုလုံးကမင်းပြီးတော့ကိုယ်ဟာဘောင်းမှုပိန်မှုမတ်စိတ်ကြီးတစ်ခုတည်းနဲ့ပဲဒီပေါ်မှာရှုနေရင်ကဘယ်နေရာရောက်နေမှလည်းမသိဘူးဘယ်နဲ့ရှုနေမှလည်းမသိဘူးဘယ်ချိန်မှလည်းမသိဘူးကိုယ်နဲ့ပတ်ဝန်းကျင်မှလည်းတရားမှမရှိဘူးပတ်ဝန်းကျင်တစ်ခုလုံးကအတန်ရည်နဲ့တိတ်ဆိတ်ကိုယ်နဲ့လင်းရောက်ကြီးတယ်မှတရားထင်အဲ့လိုချင်းနေတော့ခန္ဓာကိုယ်အောက်ပိုင်းရောအလယ်ပိုင်းရောထက်ပိုင်းရောဝေဒနာတွေထင်ရှားသေးရဲ့လားမထင်ရှားတော့ဝေဒနာတွေမထင်ရှားတော့ထိုင်ရတဲ့ဣရိယာပုအချိန်နေရခိုင်နေလားလားမခိုင်နေဘူးလားထိုင်နေလာတယ်ပြောင်းလာရွှေ့လာရှိသေးလားထားခြင်းပြင်းနေတာရောရှိသေးလားရှိတော့အဲ့ဒီမှာဣရိယာပုခိုင်နေလားဖ
ဘုန်းကြီးယောဂီတို့ကိုဣရိယာပုဘလောက်ခံနိုင်လိအထုတ်နိုင်ပြီလဲမေးတာဒါကိုပြောတာတကယ်သမာဓိရနေတဲ့ပုဂ္ဂိုလ်ကဣရိယာပုခိုင်မြဲသွားမယ်ခိုင်မြဲသွားပြီတဏှာကြီးနဏှာကြီးသုံးလာကြီးဆိုတာသူ့အတွက်ခဏလေးလူထင်ရမကြတော့အဲ့တော့ခိုင်မြဲနေတယ်သမာဓိကကိုယ်အနေနဲ့လင်းအောင်နေမှာထိုင်နေရတယ်လို့ပဲဆိုတော့ကိုယ်ခန္ဓာကိုယ်ကလည်းလေးနေသလားပေါ့နေသလားဒါရဏဆိုတော့အနိစ္စတရားဒါရဏကိုယ်ရယောဂီများဆိုညာနေနစညာနေနေအမတ္တမထင်မြက်တယ်ထင်မြက်တယ်ဆိုတော့သုံးလုံးကပြောတယ်ဖောင်းတာလေးချူလိုက်ရင်လေဖောင်းတာလေးပြတ်သွားတယ်မြဲတာတွေ့သလားမမြဲတာတွေ့သလားပိန်တာလေးပေါ်လာလို့ပိန်နေလို့ချူလိုက်တော့လေပိန်တာလေးရှိသေးလားမရှိတော့ဘူးမမြဲတာတွေ့လိုက်တယ်အဲ့ဒီလိုဖောင်းတာပိန်တာလေးကိုမှတ်နေတဲ့မှတ်သိစိတ်လေးကရောတိပိပါဖြစ်သွားတာမြင်တာတွေ့တာနော်မမြင်တာတွေ့တာကဲမမြင်တာတွေ့တာရသော်ဘုရားကရောဘယ်လိုဟောထားလဲသဗ္ဗေသင်္ခါရအနိစ္စယုတ်တရားနဲ့တရားသင်္ခါရတရားတွေမြဲတယ်ဟောသလားမမြဲဘူးဟောသလားအခုယောဂီကိုယ်တိုင်အခုရှုနေတဲ့အခါခန္ဓာညာဆက်ရှုနေတဲ့အခါမြဲတာတွေ့တယ်လားမမြဲတာတွေ့တယ်လားမြတ်စွာဘုရားဟောတဲ့ကိုရင်းနဲ့ရောကန့်ညီပြီလားမကန့်ညီသေးဘူးလားအဲ့ဒီလိုကန့်ညီနေပြီဆိုတဲ့အခါကျတော့ဝမ်းတမ်းမလားဝမ်းနည်းမလားအဲ့ဒီမှာပီတိတွေနှစ်သိမ့်အာရမှုပီတိတွေတဖြည်းဖြည်းထလာရောယူဒီနောက်တော့ကိုရွချက်ရမယ်ဒီနောက်ကလေးမှမဖြစ်ရင်ကိုဘာအောင်ဖြစ်ပြီဒီနောက်တော့ကိုရွချက်ရမယ်အာထုတ်တဲ့ပုဂ္ဂိုလ်တိုင်းတကယ်ဒီညာစိတ်ရောက်ရင်ဒီလိုပဲတကယ်ကိုပီတိတွေဖြစ်ပြီးတော့တစ်ခါလေစိတ်ဝိညာဉ်တွေချမ်းသာလာအဲဒီပီတိမှလည်းပဲ၅မျိုးရှိပါတယ်ခုတ်တကပီတိခဏိကပီတိအောက်ကန္တိကပီတိဥပေကပီတိဖရဏပီတိဘယ်နှမျိုးလဲတမရီအကောင်းရင်ကောင်းတဲ့လောက်ဒီပီတိအားတွေကလည်းကောင်းတယ်သမารီအားစိတ်တည်ခြင်းမှုသမารီအားကောင်းရင်ကောင်းသလောက်ပဲရှင်တရားသမารီအားကောင်းတယ်မကောင်းဘူးဘာနဲ့တိုင်းမလဲတိုင်းလို့ရလားယောဂီထိုင်ရှုနေတဲ့အခါမှာခဏခဏစိတ်ထွက်နေတဲ့ပုဂ္ဂိုလ်သမารီအားမကောင်းလို့ပေါ့အခုဘုန်းကြီးပြောတယ်မိနစ်30မိနစ်40မိနစ်50မိနစ်60တခါနဲ့ဒီပေါ်မှာစိတ်ကတည်ငြိမ်နေပြီဆိုရင်သမารီအားပါဖြစ်နေတာလေအားကောင်းနေတာလေအဲ့လိုသိတိကြည်မှုသမားရအောင်ဒီလိုမောင်သေးသေးနဲ့ကိုယ်စိတ်တရားထွက်သွားလိုက်ပြန်ခေါ်လိုက်ပြန်ဖမ်းလိုက်ပြန်မှတ်လိုက်နေဒီလိုမှတ်နေရတဲ့ပုဂ္ဂိုလ်ပဲမှသမားရအောင်မလဲအဲ့တော့အားကောင်းရင်အားကောင်းသလားသမားရအားရကောင်းသလားဒီမှာပီတိတွေဖြစ်ခုရကပီတိစိတ်သိမ်းဝင်ရင်းနေထားတော့ဖြန်းခဏိကပီတိအားကောင်းလာတဲ့အခါတစ်ခါတည်းနဲ့မဟုတ်တစ်ချိန်နဲ့မဟုတ်နှစ်ချိန်သုံးချိန်ဆင့်ငါဆင့်ငါဖြစ်သွားတယ်ပီတိတွေပက္ခန္တိကပီတိအဲ့ဒီတစ်ခဏလေးတစ်ခဏလေးဒီဒီမောမောမဟုတ်ဘူးတကောလုံးကိုခန္ဓာကိုယ်ကြီးကိုတစ်ခါလဲအောက်ပိုင်းကအပေါ်ပိုင်းကြီးအပေါ်ပိုင်းကအောက်ပိုင်းကြီးလွှမ်းခြုံသွားတော့မလားစိတ်သိမ်းမင်းကြီးနေထားမှာဥပိ္ပကပီတိခန္ဓာကိုယ်ကြီးကအောက်ကိုကျန်းနဲ့ထိနေတာမဟုတ်တော့ဘဲနဲ့အပေါ်ကိုချွာပြီးတက်နေသလိုတင်ရခန္ဓာကိုယ်ကြီးကဘယ်လိုနေလဲချွာပြီးတက်တကယ်ချွတ်တက်တဲ့ပုံစံလေးလည်းရှိဘူးလေကျမ်းစာလေးလုံးဝလွတ်သွားတဲ့ပုံစံလေးလည်းရှိဘူးလေဒီလိုမျိုးမိမိကိုယ်နဲ့မိမိစိတ်ထဲမှာကျမ်းနဲ့တထွားတမိုက်တကောင်အဲ့လိုလွတ်နေတယ်လို့စိတ်ကထင်ရတယ်ဒါစိတ်ထင်အဲ့မှာဘီတိဖြစ်နေပြီဆိုရင်အဲ့လိုဥပ္ပေကခန္ဓာကိုယ်ကြီးကျွမ်းပြီးတော့ပုံပေါ်တက်နေတယ်လို့ထင်ရတော့ဆင်းရဲတဲ့ဒုက္ခဝေဒနာတွေထင်ရှားသေးလားထင်ရှားတော့အဲ့တော့ယောဂီပုဂ္ဂိုလ်ကတဏှာကြီးတဏှာကြီးဝေဒနာကြီးသုံးနာကြီးလေးနာကြီးထိုင်ရည်ရဘုက္ခခံနေနေနဲ့ထိုင်ရှုလို့မရဘူးလားပီတိပီတိတွေဖြစ်နေတာအခုဘုန်းကြီးတို့ယောဂီများအဲ့ဒီအဆင့်နောက်တော့ဘုန်းကြီးကဖြစ်စီခြင်းတာအဲ့ဒီနောက်အဆင့်နောက်ဖြစ်အောင်လေကြိုးစားစီခြင်းတာခကြီးရဲ့သုခကြီးဖြစ်တော့အကုန်လုံးကဒီကစနစ်တကျနဲ့တရားကျက်ကျက်နာနာလုပ်ပြီးတော့ဒီတာမလွယ်ဘူးအတင်းမောင်းတာပဲမနာရနားကြည့်မပြဘူးဒီနောက်အချောင်လိုက်နေတဲ့ပုဂ္ဂိုလ်ကဒီလိုတရားမျိုးကို
ကိုယ်တိုင်တွေ့ပါမလားဘယ်တော့မှမတွေ့ဘူးမညော်နဲ့တရားဆိုတာအချောင်မရနိုင်ဘူးတကယ်လုံးမှတကယ်ရတာတကယ်ကိုကြိုးစားမှတကယ်ရဘုန်းကြီးတို့ကိုယ်တိုင်တကယ်ကြိုးစားခဲ့ကိုယ်တည်းနဲ့ခန္ဓာကိုယ်ကိုဒီနေရာနဲ့ဘုံနဲ့လည်းသိရင်သိပါစေတော့စိတ်ထဲမှာထားခဲ့ကိုယ်ခန္ဓာရဲ့ကိုယ်အသက်ကိုဘုရားရှူလိုက်မယ်ဆိုပြီးတော့လူပြအားထုတ်ခဲ့ဘာဖြစ်ဖြစ်ဖြစ်ချင်တာဖြစ်သွားပြီစီတော့အဲ့ဒီအချိန်လုံးကဘုန်းကြီးတို့ကလည်းဆရာအားပေးကောင်းတယ်တက်တွန်းတက်တယ်အားပေးတက်တယ်ကိုယ်ယဟနာဖြစ်ချင်တဲ့စိတ်ကြီးသိပြင်းထန်တယ်ဘုန်းကြီးတို့ယဟနာကိုသိဖြစ်ချင်တာယဟနာဖြစ်မှငါစီရင်ငြိမ်းတော့မင်းငါယဟနာဖြစ်အောင်ကိုကြိုးစားမှပဲအသက်နဲ့ခန္ဓာကိုယ်ကိုတော့ညာနေလို့မဖြစ်ဘူးကိုအားထုတ်ကြတဲ့ပုဂ္ဂိုလ်ကြီးကကိုခန္ဓာလေးကိုတိတ်ညာစိတ်အလိုလေအမြဲတမ်းလိုက်ကြတယ်အဲဒီစိတ်အလိုလေလိုက်တော့ခဏခဏပြင်းတယ်ခဏခဏထားတယ်ဘင်းတော်တမာရီရတော့ခန္ဓာကိုတိတ်ညာတဲ့အခါကျတော့ဒီဘက်ကနာရင်ဟိုဘက်လှက်လိုက်ပြန်ဟိုဘက်ကနာဒီဘက်ကြောင်းလိုက်ပြန်တလူရတော့အချင်းနေစေဟိုနောက်တော့ဒီတော်တဲ့ကောင်မစောင့်ဖိတ်နေကဲအဲ့တော့ခန္ဓာကိုစိတ်လိုနိုင်နေတဲ့ပုဂ္ဂိုလ်ကဘယ်လိုတရားရမှာလဲတကယ်ကိုအသက်နဲ့ခန္ဓာကိုယ်ကိုမငြိမ့်မိုင်ညာကာယေသဇီဝိတေသကာယေသကိုယ်နဲ့လည်းကောင်ဇီဝိတေသအသက်နဲ့လည်းကောင်အနာပိခတ္တမငြိမ့်နဲ့တရားလိုချင်ရင်မငြိမ့်နဲ့တကယ်လို့လို့ပါတကယ်ကိုစိတ်ပါလက်ပါလို့လို့ပါအဲ့ဒီလိုအဲ့ဒီမှာဒီမှာဥပ္ပေကပီတိဖြစ်နေပြီဆိုရင်ခန္ဓာကိုယ်ကအပေါ်ချွတ်ပြီးတော့ကျန်းနဲ့လွတ်နေတယ်တထွားတမိုက်တထောင်။အဲ့လိုဆိုတော့ယောဂီပုဂ္ဂိုလ်ဟာဒီခါရင်ဝေဒနာကြီးဆိုတာမထင်ရှားတော့။အလင်းရောင်ထဲမှာကိုယ်တယောက်ထဲဒီခါနဲ့ကျွတ်ပြီးတော့အဲ့ဒီပေါ်လာတဲ့အာယုန်လေးကိုပဲစောင့်ရှုနေတာ။အဲ့ဒီနဲ့အာကောင်းလာပြီဆိုတော့ခန္ဓာပီတိ။ခန္ဓာပီတိကြတော့မြင့်ကြတဲ့မျက်စိတော့မဖွင့်ရင်တော့နာရီရဲ့အချိန်ကြီးထိုးခြင်းမလို့ထိုးသွားမျက်စိကိုဖွင့်မိကြည့်ကြတော့တရားဖြုတ်ချင်တာလားမဖြုတ်ချင်တာလားမဖြုတ်ချင်တော့အောင်လို့ကောင်းတာမျက်စိကိုဖွင့်မကြည့်ချင်တော့အောင်လို့ကောင်းတာအဲ့ဒါပရဏပီတိအဲ့ဒီလိုပရဏပီတိမျိုးရနေတဲ့ပုဂ္ဂိုလ်ဟာဘယ်သူနဲ့မှလည်းမတွေ့ချင်တော့ဘယ်သူနဲ့မှလည်းစကားမပြောချင်တော့ကိုယ့်ဟာကိုတရားထက်တရားပဲရှုနေကြတော့လေဆွမ်းစားခြင်းရောက်လို့ဥမောင်းကြီးခောက်နေကြားရထမ်းစားကြတော့ဘာလို့လဲတရားကမကောင်းလို့လားကောင်းလို့လားတရားကောင်းရင်အစာမကောင်းဘူးတရားကောင်းရင်စားရတာကောင်းနေဆိုရင်ရောတရားကောင်းမှာမလားကိုယ်ယောဂီတို့နေတိုင်းမေးလိုက်ကောင်းလိုက်တာမေးလိုက်တာကောင်းလိုက်တာတူတဲ့ပတ်တန်းတဲ့ပုဂ္ဂိုလ်ကြီးလဲတခါညရီဝေးမြတ်တရီပို့ဒီလောက်သာကောင်းနေတဲ့ပုဂ္ဂိုလ်ပဲထုတ်တရားကောင်းမလဲတကယ်တရားကောင်းနေတဲ့ပုဂ္ဂိုလ်ကသာရပါမကောင်းဘာကျွေးလို့မှမကောင်းတော့သာကျွေးလို့မှမကောင်းတော့တရားရပုံမှာလဲဘာမှတတ်မှတ်မှုမရှိတော့ဟိုကဆောသာအုံမောင်းကြီးခောက်လို့တယ်ပဲသူ့အနေနဲ့ဘာမှစိတ်ထဲမှာမဖြစ်တော့အဲဒီမှာတရားကိုမဖြုတ်ချင်တော့ကောင်းပြီးတော့နေတာပြဏပီတိအဲလိုပီတိကြီးဖြစ်ပြီးတော့တရားကြီးကသိကောင်းနေပြီဆိုတော့မိမိကိုယ်ကိုမိမိနိဗ္ဗာန်ရောက်နေပြီလို့စိတ်ကထင်တတ်တယ်ဘာရောက်နေပြီလို့ထင်တတ်လဲဟောငါနိဗ္ဗာန်မျက်မှောက်ပြုနေရပြီငါအမြဲတမ်းချမ်းသာပါလားသံဃာဘုန်းကြီးတို့ကျမ်းဂန်များမှာထောက်ပြတာရတောရတောတမ္မတတိခန္ဓာနာဥဒယပယံလဝတိပိတိပါမောဇံအမတံတံဝိဇာနတံရတောရတောအချင်းချင်းခာ၌ခန္ဓာနာဥပါဒနေခန္ဓာ၅ပါးတရားတို့ဤဥပါဒနေခန္ဓာ၅ပါးဆိုတာရုပ်ခန္ဓာဝေဒခန္ဓာသင်္ခေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဒီခန္ဓာ၅ပါးပဲခေါင်းကြီးတို့ယောဂီများအထုတ်နေတာတောင်းလူ့ခန္ဓာဆိုတာယုတ်တရားနာမခန္ဓာ၄ပါးကနတ္တရားဒါယုတ်နဲ့နာမချုံလိုက်တယ်ခန္ဓာနံဥပါဒနေခန္ဓာ၅ပါးတရားတို့ဤ
ဥဒယဘယအဖြစ်နဲ့အပြည့်ကိုသမ္မာတတိမမြဲခြင်းရဲ့သဘောပဲဉာဏ်နဲ့ရှင်းအောင်ရှုမှတ်ဆောင်၏ယောဒီယုံမှန်တရားတွေဒီခန္ဓာငါးပါးတရားတွေရှုရင်းနဲ့ဖြစ်မှုနဲ့ပြင်းမှုကိုသိတဲ့ဉာဏ်နဲ့ဥဒယဘယအဖြစ်နဲ့အပြည့်ကိုသမ္မာတတိမမြဲခြင်းရဲ့သဘောပဲဉာဏ်နဲ့ရှင်းအောင်ရှုမှတ်ဆောင်၏တတော်တော်ထိုးထိုးအခါ၌တောတော်ယောဂီပုဂ္ဂိုလ်သည်ပိဋိပံမောင်ဇံနှစ်တည်းရှင်လာအာရဝန္တာခြင်းကိုလည်းပဲဒီရှုမှတ်မှုအကျိုးဆက်မှုတိုးတက်ပိုင်နေရရှိနိုင်ပါပြီ။ဇုတ္တရဏတရားကြီးရဲ့ဖြစ်မှုပြမှုသဘောတွေဖြစ်မှုပြမှုတွေမပြတ်မဆက်လို့ဆင်းရဲတဲ့သဘောတွေကိုလူတိုင်းမဖြစ်လို့အဆုံးမရတဲ့သဘောတွေဒါရင်ဉာဏ်နဲ့သက်ဝင်လာပြီဆိုတဲ့အခါကလာကြတော့ဩမြတ်စွာဘုရားဟောတတ်တာသဗ္ဗိသင်္ခါရအနိစ္စသဗ္ဗိသင်္ခါရဒုက္ခသဗ္ဗိဓမ္မာအနတ္တယုံနဲ့တရားတွေကမမြဲတဲ့တရားဆင်းရဲတဲ့တရားအဆုံးရတဲ့တရားတွေဆိုတာအခုငါကိုယ်တိုင်တွေ့နေပါပေါ့လားအဲဒီမှာစိတ်ထဲမှာပိဋိပါမောက္ခနှစ်သက်ဝမ်းမြောက်မှုပိဋိတွေဖြစ်လာတယ်အဲဒီပိဋိတွေဖြစ်လာပြီဆိုရင်ခန္ဓာကိုယ်ကြီးကကြွန့်ပြီးတော့နေတဲ့အတွက်ကြောင့်တရားရှုမှတ်နေရဆင်းရဲနေသလားချမ်းသာနေသလားဆက်ပြီးတော့တရားရိပ်တာရှင်မင်းဝရိပ်တာယောဂတို့ကအာထုရတို့ကစိတ်ကလည်းမတည်ငြိမ်စိတ်တွေကလည်းစူးစီးလို့မရစိတ်တွေကပြန့်ကျင်းနေလို့စူးစီးလို့မရလို့ပင်မန်းခန္ဓာကိုယ်ကြီးကအောက်ကပေါက်ပြန်လို့ဝေဒနာတွေတက်လို့ပင်မန်းကိုယ်ရောစိတ်ရောဘာဖြစ်နေလဲပင်မန်းဆင်းရဲအခုဒီနေ့ဥဒယဘုရားညာရောက်တဲ့အခါကျတော့ဒီဆင်းရဲကြီးရှိသေးရလားသေးရင်မရှိတော့ဘူးဒီထိုင်ဣရိယာပုလေးနဲ့ရှုနေရတာကိုပဲကိုရောစိတ်ရောမဖြစ်နေလေချမ်းသာဒါကြောင့်အမတန်တန်ဝိသနတန်တန်ပါမောက္ခကိုရရှိခြင်းသည်ဝိသနတန်တရားလို့ကြိုးအားထုတ်၍ယုံနံဖြစ်ဖြစ်ကိုတို့တည်းဒီနည်းသူတော်ရှင်ယောဂီအပေါင်းတို့၏အမတန်အရိယာနိဗ္ဗာန်မှတပါးအရိယာနိဗ္ဗာန်မှတပါးဆိုတာဘုရားတို့လောကုတ္တရာဉာဏ်ဉာဏ်ဉာဏ်မဉာဏ်ရလို့တောတပံဖြစ်ပြီအဲဒီတောတပံပုဂ္ဂိုလ်တရားနိဗ္ဗာန်ကိုမျက်မှောက်ပြုရတယ်အဲဒီမှာအမတန်ချမ်းသာအဲ့ဒါကအရိယာပုဂ္ဂိုလ်ရဲ့မျက်မှောက်ပြုရတဲ့နိဗ္ဗာန်ဒါကြောင့်အမတန်အရိယာနိဗ္ဗာန်မှတပံဒီဥရိယဘုရားဉာဏ်မှာတော့အဲ့ဒီနိဗ္ဗာန်ကိုမျက်မှောက်မပြုနိုင်သေးဘူးသို့တော်ယောဂီပုဂ္ဂိုလ်ကငါနိဗ္ဗာန်ကိုမျက်မှောက်ပြုနေရပြီလို့စိတ်ကထင်တာအမတန်ရိယာနိဗ္ဗာန်မှာတပါလူလောကနတ်လောကတို့ဤဘယ်ချမ်းသာများနှင့်မမတူဘယ်ပူများနှင့်မမဆန်းအေးတဝင်းပြင်းလည်းရဲ့ဤငြိမ်းချမ်းသာစေဖြစ်ပါပေသည်ဒီဥရိယဘုရားဉာဏ်ကိုရောက်ပြီဆိုရင်ဘယ်သူဘယ်နတ်ဘယ်ပြင်းမှာဘယ်တတဝါရရဲ့ချမ်းသာနဲ့မှမတူအောင်ဓမ္မချမ်းသာတရားချမ်းသာအမတန်ချမ်းသာတယ်ဒါကြောင့်မဘုန်းကြီးယောဂီများဣရိယာပုဂ္ဂိုလ်ခိုင်ခိုင်မြဲမြဲထိုင်ရှုမှတ်နေတာပေါ့မချမ်းသာတဲ့နဲ့ပင်မဆင်းရဲနေပြီးလိန်တွန့်ပြီးထိုင်လို့ရပါမလားဒါကြောင့်တကယ်ကိုချမ်းသာပြီးတော့မတရားမထုတ်ချင်တော့ကြောက်တဲ့လေးများကြောက်ကားလေးများစိုက်ထားတဲ့လောက်ကိုတစ်ခါလည်းငြိမ်ပြီးတော့အေးချမ်းတယ်တကယ်နိဗ္ဗာန်ချမ်းသာကိုရနေပြီလို့စိတ်ကထင်ရတယ်သို့တော့တကယ်အရိယာနိဗ္ဗာန်ချမ်းသာဟုတ်ရလားအရင်းရတို့မျက်မှောက်ပြုရတဲ့ချမ်းသာမဟုတ်သေးဘူး။ဒါဥရိယဘုရားညံလို့မှတွေ့ရတဲ့ဓမ္မချမ်းသာ။ဘာချမ်းသာလဲ။ဓမ္မချမ်းသာ။ဒီဥရိယဘုရားညံလို့မှဖြစ်တတ်တဲ့ချမ်းသာ။အဲ့ဒီချမ်းသာလေးကိုပဲကိုယ်စိတ်တွေကအလွန်ကိုချမ်းသာနေ။ဆိုလိုပါကတရားအထုစတော့ကဓမ္မကြီးကမင်းရဲ့စိတ်တွေကထွက်ဝေဒနာတွေကတက်နေပင်မဆင်းရဲပဲ။အခုကျတော့အဲ့ဒီပင်မဆင်းရဲတာကြီးရှိသေးရဲ့လား။စိတ်လည်းမဆင်းရဲဘူးကိုယ်ရောဆင်းရဲလေလား။ဘာမှမဆင်းရဲဘူးအဲ့ဒီမှာရှုမှတ်တဲ့အာယုန်လေးနဲ့မစိုက်သေးနဲ့ဒါလေးပဲပေါ်လိုက်ကြောက်လိုက်ပေါ်လိုက်ကြောက်လိုက်အဲ့ဒီပုံမှာပဲအာယုန်လေးမီးပြီးတော့ကိုယ်စင်တပတ်အေးချမ်းပြီးတော့နေတာအဲ့ဒီချမ်းသာကိုယောဂီပုဂ္ဂိုလ်ကငါမိဘမျက်မှောက်ပြုနေပြီလို့စိတ်အထင်ရောက်ပြီးတော့မိမိကိုယ်ကိုမိမိအထင်ကြီးသွားတတ်တယ်အဲ့ဒီဉာဏ်လေးရောက်နေတဲ့ပုဂ္ဂိုလ်ကကမ္မဋ္ဌာန်းဆရာအတွေ့အကြုံရှိတဲ့ကမ္မဋ္ဌာန်းဆရာမျိုးနဲ့တွေ့ရဖို့မလိုအပ်ဘူးလားသိရေးကြည့်တယ်တကယ်ကျိုးစားတဲ့ပုဂ္ဂိုလ်တယောက်အနေနဲ့တဏ္ဍာကမ္မဋ္ဌာန်းဆရာမျိုးနဲ့မရဘူးတကယ်ကိုအတွေ့အကြုံရင်းကျဲပြီးတော့ကိုကိုနိုင်ကလည်းပဲဒီတရားတွေကိုတွေ့သိလာအောင်အားထုတ်ခဲ့တဲ့ပုဂ္ဂိုလ်လည်းဖြစ်ရ
ကိုယ်ကိုယ်တိုင်းကလည်းကျင့်နဲ့နေလောက်အောင်အားထုတ်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ရတယ်။အဲလိုအားထုတ်ပြီးကိုယ်တိုင်းတွေ့ထားတဲ့ပုဂ္ဂိုလ်စာသဘောနဲ့လည်းပဲသိနေတဲ့ပုဂ္ဂိုလ်အဲလိုယောဂီရဲ့အတွေ့အကြုံတွေနဲ့ညာညာတွေ့ကြုံထားတဲ့ပုဂ္ဂိုလ်နဲ့တွေ့မှယောဂီကိုအားပေးတတ်တယ်နှစ်သိမ့်တတ်တယ်။ဒီလိုမဟုတ်ဘဲနဲ့ယောဂီကသုက္ကုတုတကယ်ကိုရူရနိဗ္ဗာန်နိဗ္ဗာန်မျက်မှောက်ပြုနေပြီလို့စိတ်ကခြင်ပြီးတော့အထင်ရောက်နေတဲ့ပုဂ္ဂိုလ်ကိုအိုးတခါလေယောဂီကတော့တရားတွေတွေ့နေပြီ။ကဲအမြတ်တမ်းလေးဝေပါအောင်ဆိုတာမျိုးသွားလုပ်လိုက်ရင်ကတော့အဲ့ဒီယောဂီသွားပြီးသားမှတ်တော့။သွားပြီးပေါက်ပြီးသားမှတ်တော့အဲ့ဒီယောဂီ။တရားမို့ကမ္မထာဆရာရောအရေးမကြီးဘူးလား။တကယ်လို့လုပ်မယ်ဆိုရင်ဆရာကောင်းရွေးဖို့ရမလို့အပ်ဘူးလား။သိလို့အပ်တယ်နော်တကယ်အလုပ်လုပ်မယ်ဆိုဆရာကောင်းရွေးပါတမ်းမှာဝိဇ္ဇတန်းကြီးနဲ့လူငင်သူငင်ကောင်းလို့ဆိုရင်တော့ရွေးစရာလူသေးလားမလိုပါဘူးတကယ်လုပ်လုပ်တော့မယ်ဆိုရင်တကယ်ကိုကအလုပ်လုပ်ကြိုးစားလုပ်နေပြီဆိုရင်ဆရာသမားကောင်းရွေးပါအတွေ့အကြုံရင့်ကျက်တဲ့ပုဂ္ဂိုလ်ရွေးပါအဲ့လိုရွေးတဲ့မှာဒီနေရာမှာနှစ်သိမ့်တတ်မယ်ဒီနေရာမှာမိမိတို့အားပေးတတ်မယ်တိုက်တွန်းတတ်မယ်အဲ့လိုနဲ့ယောဂီပုဂ္ဂိုလ်ကဒီမှာပီတိတွေဖြစ်ပြီးတော့ကိုယ်ကိုယ်ကိုကျင့်တော့ဝမ်းသာပြီးတော့ငါတော့တရားတွေရနေပြီလို့စိတ်ထဲကခြင်နေပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တရားအမှတ်တည်းပြက်သလားမပြက်ဘူးလားပြက်ပြီရောကိုယ်ကိုယ်ကိုကျင့်တတ်ပြီးတော့ပြက်ပြီရောအဲ့ဒီပုဂ္ဂိုလ်ကကျင့်တတ်ပြီးတော့ကိုယ်ကိုယ်ကိုတကယ်လေတခါနဲ့နိဗ္ဗာန်မျက်မှောက်ပြုနေတဲ့လောက်တရားသူတွေတွေ့နေပြီတခါနဲ့တရားလည်းဝိုးနေရတာအထောက်ရတာလည်းအမှန်ချမ်းသာနေတယ်ဓမ္မပီတိတွေဖြစ်နေတယ်အဲ့လိုဆိုတော့မိမိရှုမှတ်မှုရေအကုန်ပျက်စီးသွားပြန်တယ်။ပတ္တိအဲ့လိုယောဂီပုဂ္ဂိုလ်ကခန္ဓာကိုယ်ကကြွပြီးပေါ်ပြီးတက်နေတဲ့ခါကျတော့ကိုယ်ရောစိတ်ရောမငြိမ့်သေးဘူးလား။ပတ္တိကိုယ်ရောစိတ်ရောငြိမ့်နေတယ်။ဒုက္ခစေဝါဒုက္ခေစေဝါကိုယ်စိတ်နှပန်းမချမ်းသာဘူးလား။ချမ်းသာနေတယ်။ဟိုဘက်ဒီဘက်ကြောင်းစရာရွှေစရာလူသေးလား။ကြည့်ရဖို့ထားပြီးတော့ပြင်စရာလူသေးလားဘာမလို့တော့အဲ့ဒီလောက်ကိုယောဂီပုဂ္ဂိုလ်ဣရိယာပုဂ္ဂိုလ်ကခံရပါဘူးသိချမ်းသာနေအဲ့လောက်ချမ်းသာနေတဲ့အခါကျတော့ကိုအထင်နေလို့ကြီးရင်အထင်ကြီးရနေလားဆိုတော့ဘာတွေဖြစ်လာလဲဆိုတော့အဲ့မှာစိတ်တွေကလှုပ်ရှားပြီးတော့လေတရားတွေတွေ့လာတဲ့အခါကလည်းကျတော့တရားတရားဤတုံ့ပြန်သလားထက်လာသလားမင်းတရားတရားတွေအတိမောက္ခိသာတရားတရားတွေကထက်လာတယ်ဖေဟာပုံမှာလည်းယုံကြည်မှုတွေပုခိုင်နေလားဟိုတော့ကဗုဒ္ဓဘာသာဝင်မာလို့အမိကန္တာပဲတိတ်ပြီးတော့ဘာမှယုံကြည်ကြည်လေးလေးနဲ့မရှိဘူးအခုဒီတရားသဘောလေးတွေတခြားသိလာတဲ့အခါကျတော့ဟောငါတို့ဘုရားလွန်ခဲ့တဲ့2500ကျော်လောက်ကဘုရားပွင့်တော်မူခဲ့တယ်ဆိုတာအမှန်ပါပဲဘုရားပေါ်မှာယုံကြည်တယ်လို့မိမိတို့ခုအားထုတ်နေတဲ့တရားတွေဟာတကယ်လို့ရသော်ဘုရားဟောထားတဲ့တရားတွေပဲဆိုတာလည်းပဲယုံကြည်မှုတွေပုံခံရဲသွားတယ်။မိမိတို့ကိုယ်ကိုသိကတ်နေတဲ့သံဃာတော်ရှင်မြတ်တွေလည်းမြတ်စွာဘုရားရှင်ရဲ့တပည့်သားသံဃာတော်ရှင်မြတ်တွေဆိုတာလည်းပုံပြီးတော့ယုံကြည်မှုတွေခံရဲသွားတယ်။ဘုရားပေါ်တရားပေါ်သံဃာပေါ်မှာအခုယုံနာဖြစ်ဖြစ်သဘောလေးကိုကိုယ်တိုင်ဉာဏ်နဲ့တွေ့နေရတယ်ဆိုရင်ပဲယုံကြည်မှုတွေပုံပြီးတော့အားကောင်းသလားအားသေးသလားအားကောင်းလားဒီလိုကမ္မထံပေးတဲ့ဆရာသမားအပေါ်မှာလည်းပို့ပြီးတော့ကြီးညိုအားကိုးလာဆရာသမားရဲ့ကျေးဇူးတွေကိုအတင်းဆက်ခြင်းလာဆရာသမားရဲ့သာသနာ့ကျူးလုပ်ငန်းတွေကိုအထူးအားပေးခြင်းလာကိုကိုယ်တိုင်ဘဝကိုနှစ်ပြီးတော့အဲ့ဒီထဲမှာတခါလေဆရာသမားကိုပြုစုပြီးတော့သာသနာ့ကျူးလုပ်ငန်းတွေကိုအားပေးလို့တဲ့စိတ်ဆန္ဒတွေတရားတရားတွေဆွေးယူသွားတာလားတိုးတက်လာတာလားတိုးတက်လာယောဂီတို့ရဲ့ဒီကုန်တဲ့လှူခြင်းနဲ့စိတ်တွေတန်းခြင်းနဲ့စိတ်တွေကျွေးခြင်းမွေးခြင်းနဲ့စိတ်တွေကုန်ဖြစ်လာတယ်။ဒီခြင်းကန်းခြင်းနဲ့စိတ်တွေဖြစ်လာတယ်။ဒါကြောင့်တရားကိုမှန်မှန်ကန်ကန်တွေ့လာတဲ့ပုဂ္ဂိုလ်ဟာတရားတရားတုံ့သွားတာလားထက်မြက်လာတာလား။ဒီအမြတ်ကိုထက်မြက်လာ။နောက်ပြီးတော့ရှုမှတ်ရတဲ့အခါမှာဘုရားကတော့ခေါင်းနာပင်နာနဲ့ရှုမှတ်ဖို့အထူးရှာကြံပြီးတော့အထူးဝိရိယစိုက်ပြီးတော့မရှုရဘူးလား။ဒီဉာဏ်ရောက်တဲ့အခါကျအဲ့လိုဝိရိယစိုက်အားစိုက်ရှုတရားလိုသေးလားမလိုတော့ဝိရိယနေအချင်းနဲ့အားထက်စရာမလိုတော့နောက်ပြီးတော့ဥပဒ္ဒါနေသာတတိကလည်းပဲမြဲနေတယ်ထိုင်ရင်လည်းရှုမှတ်မှုတတိမြဲနေတယ်သွားရင်လည်းမြဲနေတယ်စားရင်လည်းမြဲနေတယ်အေးရင်လည်းမြဲနေတယ်
ये छोरे गाने मन ये नहीं है, वो तंदे रे का मले चुमा मुझे नहीं है, ऐया वो ऐया था मले चुमा मुझे नहीं है, तू आंसे विशु दिया मलो रहो, तड़ी गाने में एम डामा मुझे नहीं है रे, उन्हें का वो जना या साह, आयो ने वो तू चंचल दिया ले मलो रहो, चना सिंह, अन्या था बीरो शुने लारे रे उबे का, चना सिंह बोले ने अन्या तो चना लोले बैठ करे वन मलो रहो ชุนะเตียนอายุนี้กูชาจั่นเตียนไม่รู้တော့เวเนอญีอเหมชุมันไหนน่ะเนี่ยเสร็จเลยยောက်ล่ะเลยไอ้ขาจ้ะรอยောนี่ปู่กูอ่ะเตียนเนี่ยชันน่ะกูโกไรกันซ้าเนี่ยเตียนเนี่ยปิติ အချိန်တိုင်းအချိန်တိုင်းဟာဒီတိုင်းမှချမ်းသာနေတယ်အဲ့ဒါမိကန်တိခေါ်တယ်ဘာခေါ်လဲမိမိတရားပေါ်မှာနှစ်သက်နေတာတတ်မဲ့နေတာထိုင်နေထိုင်နေဒီအတွေ့ဒီရတာဒီချမ်းသာလေးနဲ့ပဲနေကျင်တော့တယ်အဲ့ဒီမှာတရားပေါ်မှာကန့်ညှိမှုဆိုတဲ့တဏ္ဍာဓမ္မရာဂဓမ္မနန္ဒီလို့ခေါ်တယ်ဒီအဲ့လိုတတ်မဲ့နေပြီဒီဟာနဲ့ပဲကျင်နဲ့နေပြီဆိုရင် ဒီဘုဂုတရားတွေတွေ့တဲ့ပါအောင်မလားတရားတွေကချင်းမြင်လာတဲ့အခါကျတော့ကိုယ်ရင်အာထုတ်တာမဟုတ်ဘူးအိမ်မှာရှိတဲ့လူတွေလည်းအာထုတ်စီခြင်းနဲ့ဆန္ဒတွေမရှိဘူးလားဟာစိတ်ထဲကနေဟောလူသွားတိုက်တွန်းလိုက်ဒီလူသွားတိုက်တွန်းလိုက်ဟောလူတွေ့ရင်တရားစကားတွေပြောလိုက်ဒီလူတွေ့တရားစကားပြောလိုက်ဒီအဲ့လိုတွေဖြစ်နေပြီဆိုရင်တရားအမှတ်တွေပြက်သလားမပြက်ဘူးလားမှတ်တွေပြက်ကုန်အဲ့ဒီမှာမိမိရဲ့
ဲဒီတရားတွေကိုလုံမြောက်အောင်ကျူးစားအထုတ်လာရတဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုအပ်ပါတယ်။အဲ့ဒါကျမှမိမိကိုဒီမှာလမ်းကြောင်းလေးတက်ပေးနိုင်တယ်။ဒီလိုမောင်းလို့ရှိရင်ဒီပုဂ္ဂိုလ်ဟာဒါနဲ့ပဲကျင့်နာပြီးတော့တရားတွေရှိကိုတွတ်တက်ပါအောင်မလား။ဒီဓမ္မပိတိဓမ္မရတ္တဒီတရားချမ်းသာလေးနဲ့ပဲကိုယ်စီတက်ကျင့်နာနေတာ။ဒါရီဟာဘုန်းကြီးယောဂီများဥပ္ပတိလေးသာခေါ်တယ်။တရားนี่ชื่อไม่ตื้อแต่เอาชื่อกันนี่ตาสีชาติญญูจองเตียรี่ขอเลยที่เตียรี่อ่ะอเล่งอย่างนี้ปิติดิปัตติดิทุกข์ดิตะดาดิสรดานี่ขึ้นนี่ดิส่วนชื่อกูดิปุพพเตียไม่ตัดတော့ดิอุริยะเตียญาณนี้กูบุญญีสร้างจิตาปอนเนาะบุญญีรู้ชื่อตรงน่ะจัจจีโตองตัดแต่คำมาดิโลเผ่นนั้นติลั้นนี้ไม่ရှိกูก้านเนี่ยตัดตาดิไม่ရှိတောင်လုံးပေါင်း30ကျော်လောက်ဖြတ်ပြီးကြော်တက်ရတာတခါတည်းရမှအဲ့ဒီချက်ကြီးတောင်ကိုနေချင်းမကူးနိုင်ဘူးကျမ်းမှာရင်းမြောင်ကြီးစခန်းဆိုတဲ့နေရာမှာအဲ့ရအတက်နိုင်အဲ့လိုတက်ကြတဲ့အခါမှာတောင်ကြီးတက်တဲ့အခါမှာကင်းမောစခန်းဆိုတဲ့စခန်းကစတက်ရတယ်အဲ့ဒါကားကိတ်ပဲအဲ့ဒါနေစတက်ပြီးတော့တက်လာပြီဆိုတဲ့ကောတောင်တက်ရတဲ့ပုဂ္ဂိုလ်တက်နေကြမဟုတ်တော့မညောင်းဘူးလားမောရောမောဘူးလားမောလိုက်တယ်မလားညောင်းလဲညောင်းမောလဲမောအဲ့ဒီမှာတဲ့ရတာအားစိုက်ပြီးအားခဲ့ပြီးတဲ့ရတာအပေါ်ကပုဂ္ဂိုလ်တွေကဆင်းလာတဲ့ပုဂ္ဂိုလ်တွေကအားပိချာတယ်တဲ့ပြီးတဲ့ပြီးဟိုမှာရောက်တော့မှနီးလာပြီနီးလာပြီနီးလာပြီဆိုတော့ကိုယ်ကလည်းအားစိုက်ပြီးကျိုးစားတဲ့ရတာပေါ့ဟာကျိုးစားတဲ့တောင်ပြီးမှတောင်ပြီးတောင်မှတက်လာရတယ်ဒီခါလည်းဘုရားမမြင်ရသေးဘူးဟိုဆင်းလာတဲ့ပုဂ္ဂိုလ်တွေကအားပိသွားတယ်နီးလာပြီတဲ့ပြီးကျိုးစားပြီးနီးလာပြီပေါ့အဲ့ဒါကိုလည်းကျိုးစားပါးစားတက်တယ်တခါလေချွေးတလုံးလုံးနဲ့တခါလေမောဟိုင်နေတာအဲ့ဒါနဲ့ရေမြောင်ကြီးစခန်းဆိုတာလေးရောက်ခံပြီးသွားရောက်တော့မင်းရောက်တော့မင်းအားပေးတဲ့ကာကြတော့ဟိုတခါလေကျိုးစားပြီးတဲ့ရင်ကရေမြောင်ကြီးစခန်းဆိုတာရောက်တော့မယ်ဆိုအခုခေတ်လူတွေတော့သိကြမှာသိမှာအဲ့ဒီရေမြောင်ကြီးစခန်းကလည်းအကြီးကျယ်ပဲအဲ့ဒီမှာစခန်းကြီးအကြီးကျယ်ပဲအဲ့ဒီမှာတဲပုကန်းတွေရောအများကြီးရှိတယ်အဲ့ဒီမှာနားကြစားတော့ဆန်နေလည်းအများကြီးအဲ့တော့ဇန်တော့ဆိုင်နေရနေပြီးတော့ဘာလုပ်ကြလဲဆိုသူတို့ရေဒီယိုတွေကက်ဆက်တွေဖွင့်ကြတော့အတန်လေးတွေခဝေးဝေးကမကြားရဘူးလားအဲ့ဒီလိုအတန်လေးတွေလည်းကြားရရောဒီမှာတစ်ခါလဲအောက်ကမောပန်လာတဲ့ပုဂ္ဂိုလ်ဟာရောက်ခံပြီးကြိုးစားဆိုတော့ကြိုးစားပြီးတရင်နဲ့ကိုကဒီမှာအတန်လေးတွေကြားလာပြီဆိုတော့ရောက်ခံပြီဆိုတော့တော်တော်လေးအားမတက်ဘူးလားအားတက်လို့အဲ့ဒီရေမြောင်ကြီးသခန်းလေးရောက်ရောဟာကိုယ်စိတ်ကြီးရောက်ပြီလို့ထင်လိုက်တာတကယ်တော့တဲ့ကြီးရောက်ပြီလားမလျှောက်သေးဘူးပထမစခန်းပဲရှိသေးတယ်ဒါပေမဲ့ကိုယ်စိတ်ထဲမှာတော့အလုံးလုံးမချမ်းသာဘူးလားအတင်းချမ်းသာပါ
ဒါဘုန်းကြီးတို့ကိုယ်တွင်းတော့ကိုယ်တိုင်ကြိုးစားတက်ခဲ့တာအဲ့ဒီမှာကိုရောက်ပြီလို့ကိုစိတ်ထဲမှာသင်ရတယ်ဘုန်းကြီးနှစ်ချိန်အဲ့ဒီလမ်းကြီးအတိုင်းဘုန်းကြီးတို့တက်ခဲ့ဖို့ပါအဲ့လိုဆိုတော့ရောက်ပြီလို့သင်ရတယ်တကယ်တော့အဲ့ဒီနေရာချက်ချင်းမရောက်သေးဘူးအခုမှနားနေသခန်းတစ်ခုပဲရောက်သေးတယ်အခုလည်းပဲဒီဥရိယဘုရားညာအဲ့ဒီရေမြောင်ကြီးသခန်းလောက်ပဲပြောရမယ်တကယ်နိဗ္ဗာန်ကိုကိုယ်တိုင်ရောက်ပြီလားမရောက်သေးဘူးလားမရောက်သေးပြီမယ်လို့လည်းပဲဒီဥရိယဘုရားညာလောက်ရောက်နေတဲ့ပုဂ္ဂိုလ်မှရောမချမ်းသာဘူးလားကိုယ်ရောစိတ်ရောမအေးချမ်းဘူးလားကာယပတ္တိစိတ်တပတ္တိကိုယ်စိတ်တည်ငြင်းနေတယ်ကာယလဟုတာစိတ်တလဟုတာကိုယ်ရောစိတ်ရောတခါလဲပေါ်ပါနေကာယမုရုဒ္ဒစိတ်တမုရုဒ္ဒကိုရောစိတ်ရောနှညံ့သိမ့်မွေ့တယ်။အမှန်တန်ကြောင်းလဲသွားတာပဲဒီညာရောက်တဲ့။အဲ့ဒီလိုကိုယောဂီပုဂ္ဂိုလ်ကအတွေ့အကြုံအဲ့ဒါကောင်းပါလား။အဲ့လိုကောင်းပြီးတော့ကိုယ့်ကိုယ်ကိုထင်ကြီးနေဆိုကြီးနိုင်တာပေါ့။အဲ့လိုကိုကြီးတာအဲ့ဒါဒီရှင်တော်ကြီးသခန်းလိုပဲ။နိဗ္ဗာန်မရောက်သေးဘူး။အခုလည်းပဲဒီဥရိယဘုရားညာသခန်းမရှိသေးဘူး။ပြောရင်တိတ္တန်နေစကြီးမယ်ဆိုနံပါတ်၄။နံပါတ်မှ၄ပဲရှိသေးတယ်။ဒီလောက်အချိန်တောင်ဒီလောက်ချမ်းဩနိဗ္ဗာန်ဆိုတာတကယ်ချမ်းသာမှာပဲလို့မှန်းဆလို့ရောမရနိုင်ဘူးလားဒီအဲ့လောက်ကိုယ်တိုင်ဒီဥရိယဘုရားညာအစဉ်တန်းလောက်တွေ့ပြီးတော့ဓမ္မပိတိဓမ္မရတ္တတွေရရှိခံစားရတဲ့ပုဂ္ဂိုလ်ဟာဒီတဲ့ဒီတဲ့ပို့ပြီးတော့ချမ်းသာတဲ့တရားအရသာဓုတွေကိုယ်တိုင်မတွေ့ကြဘူးလားကိုယ်တိုင်မခံစားကြဘူးလားအဲ့ဒီပုဂ္ဂိုလ်ဆက်ကြိုးစားတယ်အဲ့ဒီဉာဏ်တော့မှမရသေးတဲ့ပုဂ္ဂိုလ်ဟာဘာမှမဖြစ်သေးဘူး။ဘာတရားတရားမှမဖြစ်သေးဘူး။တချို့အင်းပြန်သွားတယ်ဆိုဟိုလုံးကအတိုင်းနဲ့စွေဆင်းရဲရန်ဖြစ်ရင်တရားကွက်လုံးနဲ့သူနဲ့တယောက်ပဲ။ဟဲ့ဒီတော်ကြီးပြန်လာပြီဟဲ့ဆိုတာသိလိုက်ပြီကွက်က။ဒီတော်ကြီးဘယ်ဆယ်စကားပြန်လာပြီဆိုသိလိုက်ပြီ။သူပြန်လာပြီဆိုရင်ဆူးညံ့နေပြီသူတွေက။အဲ့လိုဆိုတော့သူတရားတွေတွေ့လို့လားမတွေ့သေးလို့လား။သူရဲ့စိတ်အနေဒါကြောင်းလဲသလားမကြောင်းလဲဘူးလားဒီမှာဒီဥရိယဘုရားညံတော့အဆင့်လေးဖြစ်ပြီဆိုရင်တောင်မှစိတ်တရားဘယ်နဲ့လဲကြမ်းတမ်းမလားနုညံ့တာကာယမုရုဒ္ဒစိတ်တမုရုဒ္ဒကိုရောစိတ်ရောနုညံ့သိမ့်မွေ့သွားပြောတာဆိုတာကစကြေကြေလောက်တော့မပြောတော့နေနဲ့ထိုင်တာကစကြေကြေထန်ထန်မရှိတော့အဲ့ဒီလောက်နုညံ့ကြောင်းလဲသွားတာဒါဖြစ်ပြည့်ဉာဏ်လေးပဲသိတာရှိသေးတယ်ဗညာကိုသိတာလေဒီဒီဉာဏ်တော့ကလေးပဲရှိသေးတယ်အဲ့ဒီဉာဏ်လေးတော့ရပြီဆိုရင်ကိုပဲတရားရဲ့အရာကကိုယ်တိုင်မတွေ့ရဘူးလားဗျာဓမ္မပီတိတွေကိုယ်တိုင်မခံစားရဘူးလားဒီတော့ကြောင့်ဘုန်းကြီးတို့ယောဂီများအနည်းဆုံးအောက်ထက်ဒီဥရေရတွေကဉာဏ်တော့တော့ရှိတာရှင်မောင်ရိတာလာရင်ရအောင်အထုတ်သွားစီခြင်းတယ်ဒီနောက်တော့တရားအပညာကြီးရသွားစီခြင်းတယ်တရားအရသာလေးလေကိုယ်တိုင်ခံစားပါစေခြင်း ਨੇ အဲ့ဒီလိုမှမဟုတ်လို့ရှိရင်တော့ဒီယောဂီဟာဒီတစ်ခေါက်ပြန်သွားနောက်ပြန်တော့ပေါ်လာမှာမဟုတ်တော့တရားတပွဲနဲ့လဲပြီးပြီးပညာရောက်တာနဲ့အပြင်းမလိုက်တာလို့ပေါ့ဆရာဝန်ခေါ်ပေါင်းအားသေးသွင်းအောင်အောင်မဲသူတို့တွဲရဲ့ပေါ်ပြောရင်လည်းပလင်းချေတွဲပြောပြောမယ်ဆိုပလင်းချေအောင်ဟုတ်လားအမလေးတရားတွေအားထုတ်လာလို့အားတွေပြတ်လာပြီ။ဘာမှလည်းမဖြစ်ခဲ့သေးဘူး။ဘာမှလည်းတရားဆရာလည်းမတွေ့ရသေးဘူး။အဲဒါဘုန်းကြီးတို့ယောဂီများကိုဘုန်းကြီးမှားကျင်တာကတော့ဒီအဆင့်တော်လေးမှမရသေးဘဲနဲ့မပြန့်စီခြင်းဘူး။ကြိုးစားစီခြင်းနဲ့ကြိုးစားရင်မရနိုင်ဘူးလား။သန္တာဝတ္တောကိဏ္ဍမကမ္မနတိတ္တိတကယ်တော့ဒီဉာဏ်ကိုရလို့တဲ့သန္တာရှိရင်လုပ်ပါမရနိုင်ဘူးလား။ဝိရိယဝတ္တောကိဏ္ဍမကမ္မနတိစတိတကယ်လို့ခြင်းရဲ့တကယ်ဝိရိယစိုက်ကြိုးစားရင်မရနိုင်ဘူးလားမကြပါဘူးဘုန်းကြီးတို့ကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးပြောခဲ့တာလေးအမှတ်ရသေးတယ်တုံးရဲ့အတွင်းနဲ့စိတ်ခွန်ပါဆရာတော်ဘုရားကြီးတရားပြတော်မှာတုံးရဲ့အတွင်းနဲ့ဥရိယဘုရားညာကောင်းကောင်းဖြစ်တယ်ဆိုတာဘုန်းကြီးတို့ယောဂီများရောဒီတိုင်းလေးနဲ့ဆက်ကြိုးစားလိုက်ရင်မရနိုင်ဘူးလားရနိုင်ပါလေမြတ်စွာဘုရားက9ရက်အတွင်းတော့ရဟန္တာဖြစ်နိုင်တယ်လို့ပြောသေးတာဘုန်းကြီးပြောတာက3ရက်အတွင်းမပြောသေးတာတကယ်ကြိုးစားရင်တကယ်မရနိုင်ဘူးလားစဉ်းစားရအောင်မေ
ဒီပုဂ္ဂိုလ်ကြီးကစဉ်းစားရအောင်မဲ့ပုဂ္ဂိုလ်ကြီးတကယ်ကြိုးစားမဲ့ပုဂ္ဂိုလ်ကြီးမဟုတ်ကြိုးစားမှတောင်စဉ်းစားပြီးမှကြိုးစားမဲ့ပုဂ္ဂိုလ်ကြီးအဲတော့အခုဘုန်းကြီးယောဂီများကိုဘုန်းကြီးခုဟောနေတာဉာဏ်စဉ်တွေဟောနေတာဒါတွေဟောနေတာခင်ဗျားတို့ဉာဏ်စဉ်နာခြင်းနဲ့နာခြင်းနဲ့ဆိုလို့ဘုန်းကြီးဉာဏ်စဉ်တရားတွေဟောနေတာရသော်တရားကလေသူအကျိုးတရားတွေထဲမှာဒီအရိယာညာယတအဓိကမာယာအရိယာမညာရဖို့ရလေဣကယနာမေကဒီတလမ်းမေရှိတယ်ပြောတာအရိယာမညာရဖို့ဆိုတာဒီလောကီဖြစ်တဲ့ဝိပဿနာတရားတွေအထုတ်လို့ဒီဝိပဿနာလောကီဝိပဿနာဉာဏ်တွေပြည့်စုံဖို့မလိုဘူးလားဒီဉာဏ်တွေပြည့်စုံပြီဆိုမှအရိယာမညာဆိုတာရမှာဟုတ်တယ်မို့လားဒီဉာဏ်တွေမပြည့်စုံရင်လည်းအရိယာမညာဆိုတာရနိုင်ပါမလားတရားနိုင်ဘူးအဲ့တော့ဒီဉာဏ်นี่ပြည့်စုံအောင်အခုဘုန်းကြီးတို့ယောဂီများကိုဟောခဲ့တာနံပါတ်၄ရှိလားနံပါတ်ဘယ်လောက်လဲဉာဏ်ကဘယ်နှပါးရှိတာ16ပါးနောက်ထပ်ဘယ်နည်းလောက်ဟောပြအောင်မှမသိဉာဏ်ကနောက်ထပ်16ပါးဆိုတော့အခုမှ၄ဉာဏ်ပဲရှိသေးတယ်အဲ့တော့ဒီဉာဏ်၄လောက်ဒီဥရိယဗျာဉာဏ်လောက်ရပြီဆိုရင်ဒီယောဂီရဲ့တရားတရားကြီးဆွေးရုပ်သလားတိုးတက်သလားတို့တက်လာပြီဆိုတဲ့ကွာဒီပုဂ္ဂိုလ်တရားကိုနောက်ဆုံးမှလားဆက်ကြိုးစားမှလားကြိုးစားသွားမှပဲအဲဒါဒီတရားဒီဉာဏ်လေးတွေကိုရပြီဆိုရင်အဲဒီရှုမှတ်တဲ့အခါမှာရှုမှတ်မှုတွေကလည်းအထူးအားစိတ်เสียမလို့တော့ဘူးဘုန်းကြီးပြောခဲ့ရင်အာဝိရိယစိတ်เสียလည်းမလို့တော့ဘူးတတိယလည်းတော့အတူတတိယလေးကမြဲပါနေတယ်အငြင်းနဲ့ဘယ်အာယုန်လေးတွေမှရှားကြံเสียမလို့တော့ဘူးအငြင်းများထားပြီးရှုနိုင်နေပြီဆိုတော့ထိုင်ရှုမှတ်ရင်လည်းအချမ်းသာဘူးလားရက်ရှုမှတ်ရင်ရောမချမ်းသာဘူးလားရင်းမြက်လျှောက်ရှုမှတ်ရင်ရောမချမ်းသာဘူးလားဒီယောဂီပုဂ္ဂိုလ်များကတရားကိုတကယ်ယုံကြည်စွာအားထုတ်ရင်တရားကပြန်ပြီးတော့မိမိကိုမစောင့်ရှောက်ဘူးလားဆန့်အားထုတ်ဆုံးကတမာတိမရခင်တုန်းကပင်ပန်းခဲ့တာလေဆင်းရဲခဲ့တာလေကိုယ်စီနှစ်ပါးဆင်းရဲခဲ့တာအခုတမာတိကြီးရလို့ဒီယောဂီအဖြစ်ဖြစ်တော့ကိုယ်တိုင်ဉာဏ်နဲ့တွေ့ပြီဆိုတဲ့ဒီဉာဏ်တို့ရောက်ပြီဆိုရင်အဲ့ဒီဆင်းရဲတွေရှိသေးရဲ့လားမရှိတော့ဘူးထိုင်ရင်လည်းပဲဗဒနာကြီးထိုင်မလဲချမ်းသာတတ်တာရှင်းလို့ဗဒနာကြီးရမလဲချမ်းသာတတ်တာရှင်းဉာဏ်ပေါင်းလို့ဗဒနာကြီးရှောက်မလဲချမ်းသာတတ်တာနောက်ဆုံးအင်းရဖို့နေအောင်ဆက်ပြီးရင်တောင်မှချမ်းသာတတ်တာဤသိရတယ်ဒါကြောင့်မို့အဲ့ဒီဓမ္မပီတိလေးဓမ္မရပ်တာလေးတရားအရသာဒူလေးကိုကိုယ်တိုင်ရသွားစီခြင်းနဲ့အဲ့ဒီကိုယ်တိုင်ရဖို့ဆိုရင်ဒီဥဒေယဗျာဆိုတဲ့ရှင်းမှုပြင်းမှုကိုသိမြင်တဲ့ဉာဏ်ကိုရအောင်ကြိုးစားဖို့မလိုဘူးလားဒီဉာဏ်ရောက်ရင်ဒီဝိပဿနာဉာဏ်ယူချောင်းတရားတွေဖြစ်သလားမဖြစ်ဘူးလားဒီဉာဏ်ရောက်ပြီဆိုရင်ဖြစ်ကိုဖြစ်တယ်မဖြစ်ဘူးဆိုတဲ့ပုဂ္ဂိုလ်ဟာဒီဉာဏ်ကိုရဖို့မရသေးလို့ဒီဉာဏ်ရောက်ပြီဆိုရင်ဒီဝိပဿနာဉာဏ်ယူချောင်းတွေဖြစ်တယ်ဒီဓမ္မရတ္တတရားရတာလေးတွေကိုယ်တိုင်တွေ့တယ်ဓမ္မပီတိမြင့်သိဝမ်းမြောက်မှုတွေကိုယ်တိုင်ဖြစ်တယ်အဲ့ဒီမှာတရားရှုမှတ်နေရတာကိုပဲတကယ်ကိုချမ်းသာကြီးပဲတကယ်ကိုအေးချမ်းသာပဲဆိုတာကိုကိုယ်တိုင်မတွေ့ရမိဘူးလားဗျာဒီအဲ့လိုကိုယ်တိုင်တွေ့ပြီဆိုရင်ဒီယောဂီပုဂ္ဂိုလ်အကြောင်းမငြင်းညွတ်လို့ကဲဒီကကံဒီရေဒီစီလို့ပြန်မယ်ဆိုရင်တောင်ဒီတရားတွေအင်းရောက်တဲ့ကံမာရောမြစ်ပြထားလို့ဖြစ်သေးရလားမဖြစ်တော့ဘူးဘယ်မှမမေးတော့သူရတဲ့အချိန်ကြီးရတယ်လို့လို့လို့နောက်ဆုံးအခွင့်အရေးလေးတာမယ်ဆိုတာတာနဲ့တကယ်နဲ့တရိတ်တာထပ်ပြီးတော့မလာဘူးလားဒီထက်ခတ်ခတ်ထက်ခတ်ထက်ခတ်လာပြီးအားထုတ်တာအဲဒီကိုယ်ရဲ့ဉာဏ်မြင်လေးတွေပေါင်းရောက်လာတဲ့ပုဂ္ဂိုလ်တွေကအချိန်ရတိုင်းအချိန်ရတိုင်းဒီတရားကိုထပ်ထပ်ပြီးတော့အားထုတ်နေတာဟာဒါကိုယ်တိုင်တွေ့လို့လားကိုယ်တိုင်မတွေ့လို့လားကိုယ်တိုင်တရားအရသာတွေကိုခံစားရတာလားမခံစားရတာလားတခြားဒီနေ့ဘုန်းကြီးတို့ရှင်မင်းတို့ဓမ္မမိသားစုများကိုလည်းပဲအောက်ထက်ဒီဓမ္မပီတိဓမ္မရတ္တလေးကိုရနိုင်လောက်တဲ့ဥဒယဗျာဆိုတဲ့ဖြစ်မှုပြမှုကိုသိတဲ့ဉာဏ်ရှင်တန်းလောက်ရအောင်ကြိုးစားဖို့တော့မလိုဘူးလားဗျာကြိုးစားပြီဆိုတာနဲ့တရားကမိမိကိုပြန်ပြီးတော့မဆောင်လျှောက်ဘူးလားဘယ်လိုဆောင်လျှောက်ပေးမှလဲဆိုဒုက္ခအဝေတိချမ်းသာအောင်ဆောင်လျှောက်ပေးမယ်ဘာဖြစ်အောင်ဆောင်လျှောက်မှာလဲထိုင်ရှုရှုရရှုရှုတောင်းရင်ရှုရှုလျောင်းရင်ရှုရှုခရုံးကလို့ပြန်မဆင်းရတာရှိသေးရဲ့လားဒီဒီချမ်းသာတာလေးနဲ့မရှိပါဘူးလားဒါကြောင့်ဓမ္မပိတိဒုက္ခံတိတိဝိပဒံဒေနအစီတတံအရိယဘုရိတေဓမ္မေတရာရမတိပန္တိတော
ဓမ္မပီတိတရားနှင့်ဆက်ရှင်သောနှင့်သိဝံရောက်မှုပီတိကိုရသောသူသည်ဒုက္ခံတိတိချမ်းသာသာအိတ်ဆေရပါ၏ဒုက္ခံတိတိတွားရမှလည်းချမ်းသာသာရရမှလည်းချမ်းသာသာထရန်အိရမှလည်းချမ်းသာသာသဗ္ဗတံလေးလီမြတ်နေရွှင်ပြုံးကြရင်သုံးနေထိုင်နိုင်ပါ၏။တန်ဒီတော်တန်ဒီတော်ဟာကြောင်းကျိုးသိမြင်ပညာရှင်သည်သာလျင်တန်ဒီတော်တန်ဒီတော်ဟာမြင်မပြဒလဇခါကရှုမှတ်နိုင်ပါသည့်ဝိပဿနာပညာရှင်သည်သာလျင်အိယဘဝရီတေတရားစားရှိတော်အိယသူတော်ကောင်းတို့ငြိမ်းချမ်းချူတာဟောကြားတော်မူအပ်ပါ၏တော်ဓမ္မေမြင့်မြတ်၏အပေါင်းအဘောဗောဓိတကိယတရားတော်၌ဝိပဿနာနိကိလေမြူမင်းညေကျေတို့မှပြင်းဝဲမတဲကြည်နှင့်တန်ရှင်းတော်စေတဗံမြင်မပြကလဇခါကရှုမှတ်နိုင်ပါသည့်ဝိပဿနာစိတ်ချင်းကရာနေဩညမဘေကာမဆိုင်အချိန်တိုင်း၌ဓမ္မတိမွေလျောပျော်ပိုင်းနေချိုင်အာရသဘောကြပိုင်ပိုင်နေထိုင်နိုင်လေကုန်တော်တည်း